저희를 붙잡아 주시고 여기까지 믿음을 지키고 살아갈 수 있도록 인도해 주셨음에 감사합니다. ချစ်ချင်းမေတ္တာကျေးဇူးတရားနှင့်ကြွားပြည့်စုံတော်မူ၍အခုချိန်ထိတိုင်အောင်ကျုံတို့ကိုယုံကြည်ခြင်းအဖြစ်ရှောက်လန်းနိုင်ဖို့ပို့ဆောင်ပေးခဲ့တဲ့အရာအတွက်အထူးပဲကျေးဇူးတင်ပါတယ် 주님 오실 날이 너무 가까운 이 마지막 때를 살아가는 저희들 이 믿음의 경주를 끝까지 잘 성공적으로 마칠 수 있도록 늘 항상 함께 해 주시고 도와주시기를 간절히 바랍니다. ဖဖျားတစ်ဖန်ပြန်ကြွလာဖို့အရန်ပဲနီးကပ်နေပြီဖြစ်တဲ့အတွက်ကြောင့်ကျုံတို့ယုံကြည်သူတက်တာရဲ့ပြိုင်ပွဲကိုလည်းပဲအဆုံးထိတိုင်အောင်အဆုံးသတ်နိုင်ဖို့အတွက်ကျုံတို့တယောက်စီတိုင်းနဲ့လည်းပဲဖဖျားထူပါရှိပေးတော်မူပါ 모든 분들이 구원으로 부름 받은 그 목적대로 이 복음을 위해서 끝까지 쓰임 받다가 부끄럼 없이 주님 앞에 설 수 있도록 도와주시옵소서. တို့ပြင်ရောက်စီတိုင်းအားဆိုရင်ကတိချင်းအဖြစ်ရွေးကောက်ထားခြင်းခံရတဲ့ရည်ရွယ်ချက်နဲ့လျော်ညီစွာအသုံးပြုခြင်းခံရသောသူများဖြစ်နိုင်အောင်လည်းပဲမဆာတော်မူ 우리 ပါ 중에 한 사람도 실족하는 사람이 없도록 지켜주시고 또 우리가 그 주님의 날에 그 영광 가운데 참여되어질 때에 우리의 사랑하는 가족들이 함께 그 영광 가운데 참여할 수 있도록 우리 각 가정의 구원의 축복을 이루어 주시옵소서. တို့ပြင်ကျွန်တော်တို့ထဲမှာတယောက်တောင်မှလဲကျသွားတဲ့သူမရှိအောင်လည်းပဲဖဖျားမဆာပေးပြီးတော့မှတို့ပြင်ဖဖျားတစ်ဖန်ပြန်ပြီးတော့မှကြွလာတဲ့နေ့ဖဖျားရဲ့ဘုံတည်ထဲပြန်ပြီးတော့မှရက်တဲ့ခါမှာလည်းပဲကျွန်တော်ချစ်ရတဲ့မိသားစုတယောက်တောင်မှကြံခဲ့တဲ့အရာမရှိဘဲနဲ့အတူပြန်ပြီးတော့မှရက်နိုင်ရတဲ့အခွင့်ကိုလည်းပဲမဆာပေးတော်မူ 오늘 ပါ 말씀을 통해서도 하나님께서 우리에게 베풀어 주신 신령한 복이 무엇인지를 더욱더 깨달아 알아 더 힘있게 용기 있게 이 세상을 살아가게 해 주옵소서. တို့ပြင်ယနေ့နှုတ်ဘတ်တော်အဖြစ်လည်းပဲဖဖျားချပေးမဲ့ယေရှုပြုမှုကိုခံစားရပြီးတော့မှဒီလောကမှာလည်းပဲခွန်အားပြေဝနဲ့ရေရင်စွာသက်ရှင်ရတဲ့အခွင့်ကိုမဆာတော်မူပါ 오늘도 주님의 이름으로 모인 곳마다 각 사람에게 풍성하신 은혜로 채워주심 간절히 바랍니다. တို့ပြင်ယနေ့ဖဖျားရဲ့နာမတော်အဖြစ်ဆုဝေတဲ့နေရာတိုင်းမှာလည်းပဲကြွယ်ဝတဲ့ယေရှုကိုဖြည့်ဆည်းပေးတော်မူပါ 오늘도 우리에게 주신 말씀을 마땅히 깨달아 알 수 있도록 도와주시옵소서. ယနေ့ဖဖျားကျွန်တော်ပေါ်မှာချပေးမဲ့နှုတ်ဘတ်တော်ကိုလည်းပဲမှန်ကန်စွာနားလည်သဘောပေါက်နိုင်ရတဲ့အခွင့်ကိုမဆာတော်မူပါ 말씀을 삶 속에 지키고 살아가는 일에 축복을 더해 주시기를 간절히 원합니다. နှုတ်ဘတ်တော်ကိုအသက်တာမှာလိုက်လျှောက်အသက်ရှင်ခြင်းအဖြစ်ကောင်းကြီးမင်္ဂလာကိုခံစားရနိုင်အောင်မဆာ 이 တော် 자리에 ပါ 함께하지 못한 우리 형제 자매들 배나 축복해 주시고 있는 자리에서도 하나님의 영광을 나타내게 တို့ 도와주시옵소서. ပြည်နေဤနေရာမှာမရှိတဲ့ညီကိုမောင်နှမများနဲ့အတူပါရှိပေးပြီးတော့မှသူတို့ရှိတဲ့နေရာမှာလည်းပဲသူတို့ပေါ်မှာကောင်းကြီးများကိုနှဆချပေးတော်မူပါ 주일날 말씀 앞에 모이기를 힘쓰는 우리 성도들이 되도록 도와주시옵소서. ဒီဖတ်ဖျားရဲ့ရှင်မြန်ထားများအနေမှာသခင်ဖျားရဲ့နေ့ရက်မှာဆွေချင်းအမှုကိုအားထုတ်တဲ့အသင်းသူသင်သားများဖြစ်နိုင်အောင်မဆာတော်မူပါ 오늘 이 시간도 주 성령께서 친히 주장해 주실 줄 믿고 감사하오며 예수님의 이름으로 기도합니다. ဒီချိန်တိုင်းမှာလည်းပဲသရှင်တော်ဝင်တော်ဖျားထိန်ချုပ်ကူညီပေးမယ်ဆိုတာယုံကြည်ပြီးသခင်ရှုနာမ၌ဆုတောင်းပါရဖာ 아멘. 기억하라라는 제목으로 계속 말씀을 배우고 있습니다. ဆိုအောင်မေလို့ဆိုရဲခေါင်းစဉ်နဲ့ကျွန်တော်စတိုင်နှုတ်ဘတ်တော်လေ့လာနေပါတယ် 우리는 잊어도 주님은 절대 우리를 잊지 않으십니다. ဆိုတော့ကျွန်တော်ဘက်ကမေ့တာပဲရှိတယ်သခင်ဖျားတော့ကျွန်တော်ဘယ်တော့မှမေ့လျော်ရဆိုတာမရှိပါဘူး 주님은 우리를 손바닥에 새겨서 늘 가까이 두시고 기억하고 지키고 계신다고 말씀을 하십니다. ဆိုတော့သခင်ဖျားဆိုလို့ရှိရင်ကျွန်တော်သူ့လက်မှာပေါ့နော်ရေထိုးထားပြီးတော့မှဆိုတော့အမြဲအတူပါရှိပေးပြီးတော့မှဆောက်ရှောက်ပေးနေတယ်ဆိုပြီးတော့ပြောရပါတယ် 우리가 어떠하든지 우리를 향한 주님의 사랑은 변함이 없습니다. ဆိုတော့ကျွန်တော်ကဘလို့တွေပဲဖြစ်စေကျွန်တော်ပုံမှာထားတဲ့သခင်ဖျားရဲ့မေတ္တာပြောင်းလဲခြင်းမရှိပါဘူး 그 사랑을 받은 우리들
기억하고 살아가야 될 것들을 생각하고 있습니다. So 에리의 미타오 칸사타야의 종류리 배야오 아우미비로마 뜻이암레 수라오 너리라니야 피바레. 여러분들 마음속에는 어떠한 기억들이 남아져 있습니까? So 니고 마마리의 생롱나레마 so 블루묘사 아야리오 보너고 아우미니래. 어떤 기억들은 쉽게 잊혀지지 않고 마음에 깊게 박혀 있는 기억들이 있습니다. So 보너 추정야리야 고생롱나레야 니비로마 룰루에 보너 ပြန်ပြောက်သွားတာမျိုးစားမဟုတ်ပဲနဲ့ကိုယ်စိတ်ထဲမှာနည်းနည်းနဲ့보너မတ်မိတဲ့အရာရှိနေမှာဖြစ်ပါတယ် 구원받기 전에 남아져 있는 기억들은 대부분이 부정적인 기억들입니다. So ကတင်ချင်းမရခင်ရပါတော့ကိုမတ်မိတဲ့အရာတွေဆိုလို့ရှိရင်အဲ့ဒီအရာတွေကတော့အဆိုးဘက်ကပါတော့များမှာဖြစ်ပါတယ် 대부분이 어두운 그늘과 같은 기억들입니다. So အများစုကဆိုလို့ရှိရင်ဟိုမှောင်မိုက်ဖုံးလွှမ်းခြင်းခံရတယ်ပေါ့နော်အရာတွေများမှာဖြစ်ပါ 자, တယ် 이런 부정적이고 어두운 그늘과 같은 기억들이 남아서 우리의 마음을 힘들게 했었습니다. So ဘောနော်ဒီအစိုးနဲ့တူတဲ့အရာတွေမှောင်မိုက်နဲ့တူတဲ့အရာတွေကကျွန်တော်ထဲမှာရှိနေပြီးတော့မှကျွန်တော်ပင်ပန်းအောင်ပေါ့နော်လုပ် 자, ခဲ့မှာဖြစ်ပါတ 그런데 ယ် 구원을 받은 이후에는 도리어 그런 것들까지도 감사가 됩니다. So ဒါပေမဲ့ကတင်ချင်းရပြီးတဲ့နောက်ပိုင်းမှာကြတော့အဲ့ဒီအရာတွေကိုလည်းပဲပြန်ပြီးတော့မှကျေးဇူးတင်လာနိုင်ပါတယ် 감사의 조건들이 됩니다. So ကျေးဇူးတင်စရာအကြောင်းရင်းတွေဖြစ်လာတယ် 왜 그럴까요? ။ဘာကြောင့်လဲ 이같이 큰 구원을 받았기 때문입니다. So ဤကဲ့သို့ကြီးစွာသောကဲ့တင်ခြင်းအဲ့ဒီအရာကိုခံစားထားရတဲ့အတွက်ကြောင့်ဖြစ်ပါတယ် 한 부부가 이혼하기로 이제 법원에 가려고 하기 전에 구원받은 한 그리스도인을 만났습니다. ။ So အဲ့လင်မယားတတွေပေါ့နော်ရှိပြီးတော့မှသူတို့ကကွာရှင်းတော့မယ်ဆိုပြီးတော့တရားရုံးပေါ့နော်သွားဖို့စီစဉ်နေတဲ့အချိန်ဖြစ်တယ်။ဒါပေမဲ့အဲ့ဒီတရားရုံးမသွားခင်မှာကဲ့တင်ချင်းရထားတဲ့ခရိယန်တယောက်နဲ့ပေါ့နော်တွေ့ခဲ့ပါ 자, တ 그 ယ် 그리스도인이 자, 어차피 이혼하기로 결정했는데 말씀 한 번만 들어보고 이혼을 해라. ။ So အဲ့ခရိယန်တယောက်အနေနဲ့ကသူတို့ပေါ့နော်ဘယ်လိုပြောပြလဲဆိုလို့ရှိရင်ဆိုပေါ့နော်ဟိုကွာရှင်းမဲ့အတူတူမကွာရှင်းခင်မှာဘောနော်ဒီနှုတ်ဘတ်တော်နားထောင်ပြီးတော့မှပေါ့နော်စီစဉ်ပါလားဆိုပြီးပြောခဲ့ပါတယ် 까짓것 작정했는데 그래 세미나 한번 참석하지라고 하면서 처음부터 끝까지 말씀을 들었습니다. ။ဇိုက်ကမှာသူတို့ရဲ့အနေနဲ့ကလည်းပဲစိတ်သက်မှတ်ထားပြီးပဲပေါ့နော်မထူတော့ပါဘူး။သူပြောတဲ့အတိုင်းပဲသင်္นานတစ်ချိန်တွတ်တက်လိုက်ပြီးတော့မှပဲပေါ့နော်ဆက်ပြီးတော့စီစဉ်တော့မယ်ဆိုပြီးတော့သင်္นานတက်ကြပါတယ်။ 자, 얼마나 갈등이 많았겠습니까? အဲဆိုတော့ဟိုဘလောက်တောင်မှဒွိယဖြစ်တဲ့အရာတွေပေါ့နော်ရှိမလဲဆိုတာ 얼마나 그 부부가 힘들었겠어요. ။အဲ့လင်မယားအနေနဲ့ဘလောက်တောင်မှပင်ပန်းမလဲဆိုတာ 오죽하면 이혼하기로 결정을 했겠습니까? ။ဘလောက်ချင်းနေဆိုသလဲဆိုရင်ကွာရှင်းဖို့တောင်မှပေါ့နော်သတ်မှတ်ထားတဲ့အထိဖြစ်နေပါပြီ 두 사람 다 많은 상처를 받은 겁니다. ။အဲဆိုတော့နှစ်ယောက်သားကများစွာသောစိတ်ကြံရာတွေရထားပြီးပြီဆိုတဲ့အရာဖြစ် 자, ပါတယ် 그런데 구원을 받고 이 두 부부가 이혼하지 않았어요. ။ဒါပေမဲ့သင်္นานတက်ပြီးတော့မှကဲတင်ချင်းရပြီးတော့မကွာရှင်းတော့ဘူး 아주 인고 부부가 되었습니다. ။ So 아주 사이 좋은 부부가 So 되었습니다. ဘောနော်အရန်ကိုပြေလေတဲ့ဘောနော်လင်မယားဖြစ်သွားပါတယ် 무엇이 이들 부부를 바꿔놓은 걸까요? ။အဲဆိုရင်ဘယ်ချက်ကဒီလင်မယားနှစ်ယောက်ရဲ့စိတ်ကိုဘောနော်ပြောင်းလဲပေးလိုက်တာလဲ 구원받기 이전에 많은 갈등들 서로에게 주었던 아픔과 상처들이 이같이 큰 구원을 받음으로 도리어 아무렇지도 않은 그런 것이 되었습니다. ။ So ကဲတင်ချင်းမရခင်ကတော့များစွာဘောနော်ဒွိယဖြစ်စရာအရာတွေဖြစ်ခဲ့တယ်ပြီးတော့အပြန်လန်းစိတ်တန်ရာရစီတဲ့အရာတွေဘောနော်များစွာဖြစ်ခဲ့တယ်ဒါပေမဲ့ကဲတင်ချင်းရလည်းရသွားရောဒီကဲ့သို့ကြီးစွာသောကဲတင်ချင်းယူဘောနော်ရသွားတာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီအရာတွေကဘာမှမဟုတ်တဲ့အရာခဲ့သူဘောနော်ပြန်ဖြစ်သွားပါတယ် 만약에 구원을 받지 않았다면 이혼을 하고 깊은 상처를 안고 그 어두운 과거를 마음에 품고 평생을 살아갔을 겁니다. So အကယ်၍ကဲတင်ချင်းသာမရဘူးဆိုလို့ရှိရင်ကွာရှင်းတဲ့အရာလည်းပဲပေါ့နော်ဖြစ်ခဲ့မှာဖြစ်တယ်ဆိုတော့ပြီးတဲ့အခါမှာစိတ်ဒဏ်ရာတွေနဲ့ပြီးတော့အဲ့ဒီအတိတ်ရဲ့မှောင်မိုက်တွေနဲ့ပဲပေါ့နော်တောက်လျှောက်သွားမှာဖြစ်ပါတယ် 이같이 큰 구원을 받음으로 말미암아 한 가정이 온전히 지켜지게 되었습니다. ။ဆိုတော့ဒါမဲ့ဒီကြီးစွာသောကဲတင်ချင်းကိုခံစားလိုက်ရတဲ့အတွက်ကြောင့်မလို့ဆိုတော့ဒီအိမ်တော်တဲ့အိမ်တော်ကိုစောင့်ထိန်နိုင်တဲ့အရာပေါ့နော်ဖြစ်ခဲ့ပါတယ် 상처가 낫게 되고 ။ဆို
ဆိုတော့နော်တန်ရာတွေကြံခဲ့နိုင်တယ် 갈등이 화합이 되고 ဆိုတော့အဲ့ဒွိဟာဆိုတဲ့အရာတွေပြန်ပြီးတော့မှပေါ့နော်ပြေ 아주 ပြောက်သွားတယ် 화목한 가정이 되었습니다. ဆိုတော့ပြီးတဲ့ခါမှာအပြန်လန်းตายရတယ်ပေါ့နော်အိမ်တော်ဖြစ်သွားပါတယ် 자, 구원받기 전에 유일한 위로자는 술이었던 사람이 있습니다. ဆိုတော့ကတင်ချင်းမရခင်ကသူ့ကိုနှစ်သိပ်ပေးနိုင်တဲ့အရာကအမြဲအရက်ပဲဖြစ်ခဲ့တယ် 술만 먹으면 인생에 아주 힘들고 어려운 과거를 그 자식들에게 털어놓기 시작합니다. ဆိုတော့အရက်တောက်လိုက်ပြီးဆိုတာနဲ့သူ့ဘဝရဲ့ပင်ပန်းခက်ခဲမှုတွေကိုသားသမီးတွေအပေါ်မှာဖွင့်ဟတော့တာပဲ 인생 한탄을 하는 거죠. ဆိုတော့လူ့ဘဝနဲ့ပတ်သက်ပြီးတော့မှပေါ့နော်ဟိုစိတ်ပျက်စရာအရာတွေ 자, 그런데 구원받은 이후에는 그 술을 마시며 인생을 한탄하던 그 습관이 사라져 버렸습니다. ဒါပေမဲ့ကတင်ချင်းရပြီးတဲ့နောက်ပိုင်းလဲကြာရောခုနအရက်တောက်ပြီးတော့မှသူ့ဘဝရဲ့စိတ်ပျက်စရာအရာတွေဖော်ပြခဲ့တဲ့အရာတွေပျောက်သွားတာဖြစ်ပါတယ် 그리고 그들 부부가 증언하기를 우리 부부가 신혼 부부가 될 것 같다라는 그런 증언을 했습니다. ဆိုတော့ပြီးတဲ့ခါမှာဘောနော်သူနဲ့ပတ်သက်နေတဲ့သူတို့လင်မယားလည်းပဲဘယ်လိုမျိုးစားပေါ့နော်နှုတ်ကနေပြီးတော့ပြောလာလဲဆိုလို့ရှိရင်ဒါလည်းအခုမှညားကစားလင်မယားနဲ့တူတယ်ဆိုပြီးပြောပါတယ် 자, 인생 살아가는데 얼마나 고달픕니까? ဘောနော်လူဘွားတက်ရှင်တဲ့ခါမှာဘလောက်တောင်မှပေါ့နော်ဟိုရှုပ်ထွေးတဲ့အရာရှိ 얼마나 တယ်ဆိုတာ 많은 어려움과 슬픔, 괴로움을 ဆို 겪습니까? တော့များစွာသောအခက်အခဲဒုက္ခနာကျင်မှုတွေပေါ့နော်ရှိနိုင်ပါ 자, တယ် 그것을 어느 누구에게도 드러내지 못하고 꾹꾹 누르고 살아가다 보니 마음의 병이 듭니다. ဆိုတော့အဲ့ဒီအရာတွေကိုတစ်စုံတစ်ယောက်ကိုလည်းပဲတွားပြီးတော့မှပေါ့နော်ဖော်ပြလို့မရဘူးကိုယ့်ရဲ့ရင်ထဲမှာပဲကိုကမျိုးသိပ်ပြီးတော့မှပေါ့နော်နေရတဲ့အခါမှာယောဂဝေဒနာတွေထွက်လာနိုင်ပါတယ် 용기가 없어서 하지 못했던 말들을 술의 힘을 빌려서 주변 사람을 힘들게 만듭니다. ဆိုတော့ဒါပေမဲ့တတိမရှိတဲ့အတွက်ကြောင့်မလို့ပေါ့နော်မပြောနိုင်ပေမဲ့အရက်ဝင်သွားပြီဆိုလို့ရှိရင်တော့အဲ့ဒီအရာတွေနဲ့ဘေးမှာရှိရသူပြန်ပြီးတော့ပင်ပန်းအောင်ပေါ့နော်လုပ်နိုင်ပါတယ် 자꾸 술을 힘을 빌려서 인생을 한탄을 하는 거예요. ဆိုတော့ပေါ့နော်အရက်ရဲ့အားကိုယူပြီးတော့မှလူပွားစိတ်ပျက်စရာအရာတွေကိုဖော်ပြတာဖြစ်တယ် 그런데 구원, 이같이 큰 구원이 무엇이길래 ဆိုတော့ဒါပေမဲ့ဤကဲ့သို့ကြီးစွာသောကယ်တင်ခြင်းကျေးဇူးဟာဘလို့အရာမျိုးကြီးပေါ့နော်ဖြစ်နေလို့ 슬픔이 기쁨으로 바뀌어지고 ဆိုတော့အဲ့ဝမ်းနဲ့ချင်းဆိုတဲ့အရာတွေကဝမ်းမြောက်စရာအရာဖြစ်ပြောင်းသွားတယ် 한탄이 노래로 바뀌냐라는 겁니다. ဆိုတော့ပေါ့နော်စိတ်ပျက်စရာဖော်ပြမှုတွေကချီးမွမ်းစရာအရာဖြစ်ပေါ့နော်ပြောင်းသွားတာဖြစ်ပါတယ် 상처가 낫고 ဆိုတော့စိတ်ဒဏ်ရာတွေလည်းပဲတက်တာပါတယ် 갈등이 해결되고 ဆိုတော့ဒွိဟာတွေကိုလည်းပဲရှင်းနိုင်တယ် 어둠에서 빛으로 아주 찢어질 그 헤어질 수밖에 없는 파괴될 수밖에 없는 가정이 화목한 가정이 되냐라는 거예요. ဆိုတော့မောင်မိုင်းကနေပြီးတော့မှအလင်းတို့လုံးဝပေါ့နော်ဟိုကွဲပြားတော့မဲ့အိမ်အောင်မိသားစုလို့ဖြစ်နေပေမဲ့လည်းပဲပြန်ပြီးတော့မှပြည်လေသွားတယ်။ဘာကြောင့်အဲ့လိုမျိုးဖြစ်နိုင်တာလဲ 자, 그것은 바로 그 구원의 능력이죠. ။ဆိုတော့အဲ့ဒါကကယ်တင်ခြင်းရဲ့တကူပဲဖြစ်ပါတယ် 이같이 큰 구원을 받았기 때문에 그것이 바로 구원받기 전에는 정말 어둠이었고 또 슬픔이었고 또 인생 한탄의 어떤 재료들이었다라면 또 구원받은 이후에는 도리어 그런 것들이 감사의 조건이 될 수 있도록 해주는 것이 바로 구원의 능력이라는 겁니다. ဆိုတော့ဘယ်နော်ဤကဲ့သို့ကြီးစွာသောကယ်တင်ခြင်းကျေးဇူးကိုပေါ့နော်ခံစားထားရတဲ့အတွက်ကြောင့်ကယ်တင်ခြင်းမရခင်ကတော့ဘောနော်မောင်မိုက်လိုအရာမျိုးစားဝမ်းနည်းစရာအရာတွေပေါ့နော်ဖြစ်ခဲ့မယ်ပြီးတော့လူပွားစိတ်ပျက်စရာအရာတွေဖော်ပြတဲ့အရာမျိုးတွေပေါ့နော်ဖြစ်ခဲ့မယ်ဒါပေမဲ့ကယ်တင်ခြင်းရပြီးတဲ့နောက်ပိုင်းမှာကျတော့အဲ့ဒီအရာတွေကကိုယ့်ရဲ့ကျေးဇူးတင်စရာအရာအဖြစ်ပေါ့နော်ပြောင်းသွားတာဖြစ်တယ်အဲ့ဒါဘာကြောင့်လဲကယ်တင်ခြင်းရဲ့တကူကြောင့်ပဲဖြစ်ပါတ 자, ယ် 그런데 이같이 큰 구원의 은혜를 왜 등한히 여기고 살아가느냐? ဒါပေမဲ့လေဤကဲ့သို့ကြီးစွာသောကယ်တင်ခြင်းကျေးဇူးကိုဘာကြောင့်လိလူရှုပြီးတော့မှအသက်ရှင်နေရ 자, လဲ 이 ဆိုတာ 구원의 이 중요성과 가치를 모르기 때문입니다. အဲ့ဒါကကယ်တင်ခြင်းရဲ့တန်ဖိုးနဲ့အရေးပါမှုကိုမသိတဲ့အတွက်ကြောင့်ဖြစ်ပါတ 만약에 ယ် 그것을 알았다면 이스라엘 백성들은
예수 그리스도를 십자가에 못 박지 아니하였을 것입니다. So akewi daoda tike me so yin Israel lu myo ri le be takhin Yesu ko lawa kat tai ma tin tat khae ma ma ho. 그분이 어떤 분인지, 그분이 어떤 그분에 대한 그 가치와 중요성을 이스라엘은 몰랐기 때문에 So wana tua blo pokko phit le so ra ai pokko ye tan bo ne aye pa mu ko Israel lu myo ri ma ti khae bu le. 영광의 주 예수 그리스도를 십자가에 못 박아 버렸던 겁니다. So bong te ne pye song ne wana atat takhin phit de takhin Yesu ko lawa kat tai ma tin tat khae ra phit 그 ba 결과 le. 이스라엘은 2000년간 고난을 민족 대대로 받게 되는 결과를 가져오게 So 되었습니다. ai twa cha ai ye ya lat ani ne di Israel lu myo ko ji me so lo shinနှစ်ပေါင်း2000လောက်သူတို့လူမျိုးအစဉ်ဆက်ပေါ့နော်ဒုက္ခတွေခံစားခဲ့ရပါ 자, တယ် 이제는 이 구원의 은혜를 등한히 여기는 사람에게는 2000년간의 저주가 아니라 영원한 지옥의 형벌의 저주가 기다리고 있는 겁니다. So အခုကြတော့ဒီကတဲ့ချင်းကျေးဇူးကိုလစ်လူရှုမယ်ဆိုလို့ရှင်နှစ်ပေါင်း2000ဆိုတဲ့ကာလမဟုတ်တော့ဘဲနဲ့ထာဝရငရေအားစောင့်နေမှာဖြစ်ပါတယ် 또 왜 주님을 영접지 않느냐면 왜 이 구원의 은혜를 이 큰 구원의 은혜를 등한히 여기냐면 ။ So ပြီးတဲ့အခါမှာဘာကြောင့်သခင်ရှုရဲ့ပေါ့နော်ဒီကတဲ့ချင်းကိုလက်မခံရတာလဲ။ဘာကြောင့်လစ်လူရှုရတာလဲဆိုလို့ရှိရင် 자, 다른 것들을 붙들고 있기 때문입니다. So တခြားအရာတွေကိုချုပ်ကင်ထားတာရှိရဲ့အတွက်ကြောင့် 그 다른 것이라는 것은 무엇이냐면 ။ဒါဆိုအဲ့အခြားအရာဆိုတဲ့အရာလဲဘာလို့ 바로 ပြောရလဲ 생명의 구주 예수 그리스도보다 더 중요하다고 더 가치가 있다고 판단되어지는 것들일 겁니다. ။ So ဘာလို့အသေးရဲ့သခင်ဘာလို့ဒီသခင်ရှုတဲ့တခြားအရာတွေကပို့ပြီးတော့မှဟိုတက်မိုးရှိတယ်အရေးပါတယ်ဆိုပြီးသတ်မှတ်ထားတဲ့အချက်တွေပေါ့နော်ရှိရဲ့အတွက်ဖြစ် 자, ပါတ 그와 ယ် 같은 것들을 마음속에 붙잡고 있기 때문에 예수님이 들어갈 틈이 없는 거예요. ဆိုအဲ့ဒီအရာတွေကိုစိတ်လုံးသားထဲမှာချုပ်ကင်ထားတာရှိတဲ့အတွက်ကြောင့်သခင်ယေရှုကကြတော့ဝင်စရာဟာကွက်မရှိဘူး 그래서 그 사람에게는 진정한 생명의 구주가 되실 수가 없는 အဲ့ 겁니다. ဆိုအဲ့လူအတွက်တကယ်အစစ်မှန်အသက်ရဲ့ကယ်တင်ရှင်မောနော်ဖြစ်ပေးလို့မရပါဘူး 자, 계속해서 이같이 큰 구원의 은혜를 등한히 여기면 너희가 어찌 피하리요라는 내용을 가지고 계속 생각을 해보고 ဆို 있습니다. ကျွန်တော်စတိုက်ဆိုသလိုဤကဲ့သို့ကြီးစွာသောကယ်တင်ခြင်းကျေးဇူးကိုလစ်လူရှုပြီးတော့မှနေမယ်ဆိုလို့ရှိရင်ပြစ်ဒဏ်နဲ့အဘယ်သို့လွတ်လိုက်မီလီဒီကျမ်းမိုက်နဲ့ပေါ့နော်ကျွန်တော်ဒါကိုရှောက်ဆင်ခြင်းနေရဖြစ်ပါတယ် 자, 여기 미얀마 분들은 저드슨에게 큰 빚을 지고 있습니다. ဆိုတော့အခုမြန်မာပြည်မှာရှိတဲ့သူတွေလည်းပဲယူဒတန်အပေါ်မှာအကျွေးတင်နေပါတယ် 저드슨은 이런 말을 했습니다. ဆိုတော့ယူဒတန်ကဒီလိုပြောခဲ့တယ် 자, 주님과 복음을 위하여 내 생명을 버리노라. ဆိုတော့သခင်ဖျားနဲ့ဧဝံဂေလိတရားအတွက်ကျွန်တော်အသက်ဆွတ်နေ 미얀마의 영혼들을 위하여 내 생명을 버리노라. ဆိုတော့မြန်မာပြည်မှာရှိတဲ့ဝိညာဉ်တွေအတွက်ကျွန်တော်အသက်ဆွတ်နေ 실제 말로만 그렇게 했을 뿐만 아니라 한 것뿐만 아니라 정말 자신의 생애를 미얀마에 완전히 바치고 버렸습니다. ဆိုတော့အလိုမျိုးနှုတ်နဲ့ပဲပေါ့နော်ပြောတာမျိုးစားမဟုတ်ဘူးတကယ်လက်တွေ့မှာလည်းပဲသူ့အသက်ကိုမြန်မာပြည်အတွက်ပေါ့နော်ပေးဆက်ခဲ့ရဆိုတာသိရပါ 여러분, တယ် 이 세상에 목숨이 둘인 사람이 있습니까? ဆိုတော့ညီကိုမောင်နှမတို့ဒီလောကမှာအသက်နှစ်ချောင်းရှိရသူရှိလား 목숨은 단 အ 하나뿐입니다. သက်ကတစ်ချောင်းနဲ့ပဲရှိပါတယ် 그래서 모든 사람에게는 자기 목숨보다도 더 소중한 건 없는 ဆို 겁니다. တော့အဲ့အတွက်ကြောင့်လူအားလုံးအတွက်ကအသက်ကပေါ့နော်အရင်တမိုးရှိရရဖြစ်ပါတယ် 그래서 다 자기 목숨을 다 귀하게 중요하게 여깁니다. အဲ့အတွက်ကြောင့်ကိုယ့်အသက်တစ်ချောင်းကိုအရင်ပဲတမိုးထားမယ်အလေးနဲ့ထားကြမှာဖြစ်ပါတယ် 금광을 발견해서 많은 금을 얻게 된 두 친구가 있었습니다. ဆိုတော့နော်ရွှေရင်းကိုတွေ့ပြီးတော့မှဆိုတော့နော်များစွာသောရွှေတွေကိုရရှိသွားတယ်ပေါ့နော်တငယ်ချင်းနှစ်ယောက်ရှိ 자, ပါတယ် 그들은 이제 고향으로 돌아가는 배에 금을 가득 싣고 이제 큰 꿈을 안고 돌아가고 있는 중이었습니다. ဆိုတော့သူတို့ရွာဘက်ကိုပြန်တဲ့သင်္ဘောပေါ်မှာဆိုတော့သူတို့ရဲ့ရွှေတွေကိုပေါ့နော်အပြည့်တင်ပြီးတော့မှပြန်လာတဲ့လမ်းမှာများစွာသောအိမ်မက်တွေကိုလည်းပဲပေါ့နော်မှတ်ပြီးပြန်လာမှာဖြစ်တယ် 배가 파손하게 되었습니다. ဒါမဲ့လည်းပဲအဲ့ဒီမှာရုတ်တရက်သ
တင်မောပြတ်တော့မဲ့ကိစ္စပေါ့နော်ဖြစ်လာပါတယ် 암초의 배 밑바닥에 찢어진 거예요. ဆိုတော့ဘောနော်အောက်ကညောင်းနေဘောနော်ဒီတင်မောသွားပြီးတော့တိုက်ပြီးတော့မှ 배에 물이 들어오고 있습니다. ဆိုတော့အဲ့ခါမှာတင်မောတွေကိုရှည်တရားဝင်လာ 빠른 တယ် 속도로 들어오고 있습니다. ဆိုတော့လင်းမြန်တဲ့အချိန်နဲ့ဘောနော်ဝင်လာပါတ 자, ယ် 이 두 친구들은 자기가 가져갈 수 있을 만큼 헤엄칠 수 있을 만큼 금덩어리를 주머니에 채웠습니다. ဆိုတော့အဲ့မှာဒီတငယ်ချင်းနှစ်ယောက်ဘောနော်ကြည့်မယ်ဆိုလို့ရှိရင်ဆိုတော့သူတို့ဘောနော်သူတို့ခန္ဓာတွေကိုဘောနော်ခါထည့်လို့ရသလောက်သူတို့အိတ်တွေထဲမှာဘောနော်ထည့်လို့ရသလောက်ရွှေတွေကိုထည့်တယ်ပြီးတော့ရေကူးနိုင်သလောက်ဘောနော်ရွှေတွေထည့်ပါတယ် 물에 뛰어들었습니다. ဆိုတော့ပြီးတော့ရေတွေကိုသူတို့ခုတ်ဆင်းလိုက်တယ် 너무 힘들지만 주머니에 가득 금이 들었기 때문에 너무 힘들지만 겨우겨우 헤엄쳐 나가고 있었습니다. ဆိုတော့ဘောနော်အိတ်တွေထဲမှာဘောနော်ခန္ဓာပေါ်မှာဒီရွှေတွေကိုထည့်တာတော့အိတ်အလေးချိန်ရှိရလေအဲဆိုတော့ရေကူးခက်ရတာပင်မမှာဖြစ်တယ်ဒါပေမဲ့ခက်နဲ့သူတို့ကူးခက်ပြီးသွားနေပါတယ် 자, 그런데 자기 앞에 이 두 사람 앞에 한 어린 소녀가 물에 빠져 죽어가고 있는 거예요. ဆိုတော့အလွတ်နဲ့ရုတ်တရက်သူတို့ရဲ့နှစ်ယောက်ရှိမှကလေးတငယ်တစ်ယောက်ကဘောနော်ပေါ်လာပြီးတော့မှမကြခင်ရေနစ်မြုပ်သေးတော့မဲ့ပုံစံမျိုးဘောနော်ဖြစ်နေပါတယ် 여러분들이 그 두 사람 중에 한 사람이라면 무엇을 선택하겠습니까? အဲဆိုရှင်ညီကိုမောင်နှမတို့ကအဲ့လူနှစ်ယောက်ထဲကတစ်ယောက်ဖြစ်တယ်ဆိုလို့ရှိရင်အဲ့နေရာမှာဘယ်လိုရွေးချယ်မှုလုပ်မှာလဲ 자, 그 소녀를 구하기 위해서는 금을 주머니에 가득 채운 채로 그 소년까지 소녀까지 구할 수 없을 ဆို 겁니다. တော့အဲ့ကလေးငယ်ကိုကယ်နိုင်ဖို့အတွက်ဆိုရင်ခန္ဓာမှာရှိတဲ့ရွှေတွေလည်းတည်ထားပြီးတော့ဒီကလေးကိုကယ်ဖို့ဆိုတာတော့လုပ်လို့မရပါဘူး 하나는 포기해야 되는 거잖아요. အဲဆိုတော့တစ်ခုကိုတော့လက်လျှော့မှာဖြစ်တယ် 여러분들은 무엇을 ဒါ 선택하시겠습니까? ဆိုရင်ညီကိုမောင်နှမတို့ဆိုရင်ဘယ်အရာကိုလက်လျှော့မှာလဲ 자, 한 친구는 물에 빠져 죽었습니다. ဆိုတော့အဲ့မှာတငယ်ချင်းတစ်ယောက်ကကြတော့ရေထဲနှစ်ပြီးသိသွားတယ် 어떤 친구일까요? ဘယ်လိုလူလို့ထင်လဲ 예, 주머니에 금을 가득 채웠던 친구입니다. ဆိုတော့မိမိရဲ့အိတ်ထဲမှာရွှေတွေကိုအပြည့်ပေါ့နော်ခါထဲထည့်ထားရသူဖြစ်ပါတယ် 야, 이게 어떤 고생을 해서 얻은 금인데 ဆိုတော့ तू ကဘယ်လိုတွေးလဲဆိုရင်ဘယ်လောက်တောင်မှဒုက္ခခံပြီးတော့ဒီရွှေကိုရ 나는 ထားတာလဲ 결코 이것을 포기할 수 없어. ဆိုတော့လုံးဝဒီရွှေကိုငါတော့လက်လွတ်ဆုံးရှုံးမခံနိုင်ဘူး 너무 많이 금을 몸에 채웠던 겁니다. ပို့ပြီးတော့မှရွှေတွေကိုပေါ့နော်သူခန္ဓာထဲမှာထည့်ပြီးတည်ဖို့လုပ်တာဖြစ်ပါတယ် 자기 앞에 소녀가 나타났지만 그 소녀의 생명보다도 자기가 가지고 있는 이 금을 더 귀하게 여겼던 거예요. ဆိုတော့သူရှိမှကဲတဲ့နဲ့ကလေးတငယ်ကပေါ်လာတာဖြစ်ပေမဲ့လည်းပဲအဲ့ကလေးတငယ်တဲ့သူစီမှာရှိရဲ့ရွှေတွေကိုပဲသူကတန်ဖိုးထားဖြစ်ပါတယ် 얼마 가지 못해서 금과 함께 물 밑에 가라앉게 되었습니다. ဆိုတော့အလွတ်နဲ့နောက်ဘလောက်မှမကြတော့ဘူးပေါ့နော်အဲ့ရွှေတွေနဲ့အတူသူပါနှစ်သွားတာဖြစ်တယ် 그러나 한 사람은 ဒါပေမဲ့ခုနနောက်ထပ်ကြံတဲ့တရား 그 죽어가는 소녀를 보고 ဆိုတော့သွားတေကန်ကြီးဖြစ်နေတဲ့သူငယ်ကိုကြည့်ပြီးတော့ 집에서 기다릴 자기 딸을 생각한 거예요. ဆိုတော့အိမ်မှာစောင့်နေတဲ့သူ့သမီးကိုပြန်သတိရဖြစ်တယ် 야, 금 이까짓 게 무슨 소용이 있냐. ဆိုတော့ဒီရွှေဘောနော်ဘာအဓိပ္ပာယ်ရှိမှလဲ 그 자리에서 금을 다 버렸습니다. အဲ့နေရာမှာပဲရွှေတွေကိုသူပစ်ပလိုက်တယ် 얼마나 고생스럽게 얻은 금입니까? ဆိုတော့တကယ်ကိုဒုက္ခတွေခံပြီးတော့မှရထားတဲ့အရာဖြစ်တယ် 그러나 그 순간 그것은 도리어 자기의 생명을 해하는 것이 되는 거예요. ဆိုတော့ဒါပေမဲ့အဲ့ဒီအချိန်မှာအဲ့ဒီအရာတွေကမိမိအသက်အတွက်အန္တရာယ်ဖြစ်နိုင်ပါလေ 아무런 도움이 되지 않는 ဘာမှ 겁니다. လည်းအကူအညီမပေးတော့ဘူး 다 버렸습니다. အဲ့ဆိုတော့စွန့်ပစ်ပလိုက် 그리고 그 소녀를 잡아 ပြီး 살렸습니다. ပြီးတဲ့ခါမှာခုနသူငယ်လေးကိုပေါ့နော် 둘 ကယ် 다 လိုက်ပါ 함께 တယ် 사는 거예요. နှစ်ယောက်စလုံးအသက်ရှင်သွားတယ် 현명한 선택을 한 겁니다. ဒါချက်မြက်တဲ့ရွေးချယ်မှုဖြစ်ပါတယ် 그 사람이 무엇을 선택하고 살아가느냐를 보면 ဆိုတော့ဒါအဲ့လူကဘာကိုရွေးချယ်ပြီးတော့မှအသက်ရှင်တယ်လဲ 그 အဲ့ဒါကို 사람이 ကြည့် 어떤 ရင် 결정을 하고 살아가는가를 보면은 အဲ့လူကဘယ်လိုဆုံးဖြတ်ချက်တွေကိုချပြီးတော့မှအသက်ရှင်တယ်လဲ 그 ဆိုတာကို 사람이 ကြည့် 어떤 ရင် 사람인지를 알 수 있습니다. အဲ့လူကဘယ်လိုလူဖြစ်တယ်လဲဆိုတာသိနိုင်ပါတယ် 마음에 가득한 것이 ဆိုတော့စိတ်လုံးသားထဲမှာပြည့်နေနေတဲ့အရာက 입으로 나오고 နှုတ်ကနေထွက်လာမယ် 결국 어떠한 결정으로 나오게 되어 ပြီး 있습니다. တဲ့ခါမှာတစ်ခုခုကိုဆုံးဖြတ်ချက်ချတဲ့အခါမှာလည်းပေါ်လာမှာဖြစ်ပါတယ် 마음이 그 사람입니다. စိတ်နှလုံးသားကအဲ့လူပဲ 마음에 있는 거는 결국 밖으로 나오게 ဆိုတော့စိတ် 됩니다. နှလုံးသားထဲမှာရှိတဲ့အရာကနောက်ဆုံးအပြင်ကိုထွက်လာမှာဖြစ်တယ် 무엇을 더 가치 있게 여기느냐, ဘယ်အရာကိုပို့ပြီးတန်မိုးထားနေတယ်လဲ 무엇을 더 크게 중요하게 ဘယ်အရာကို 생각하느냐, ပို့ပြီးတော့ကြည်ကြည်မမားစဉ်းစားနေတယ် 거기에 လဲ 따라서 အဲ့ပုံမှာမူတည်ပြီးတော့ 선택과 결정이 달라집니다. ရွေးချယ်တဲ့အရာဆုံးဖြတ်ချက်ချ 그래서 တဲ့ 그 အရာ 사람이 တွေ 선택하는 ကွဲပြား 것을 နေတယ် 보면 အဲ့ဒါအဲ့လူရွေးချယ်တာကို 어떤 결정을 하고 살아가는지를 보면 လူတွေဆုံးဖြတ်ပြီးအသက်ရှင်နေတယ် 그 လဲ 사람이 ဆိုတာ 어떤 사람인지를 알 수 있는 အဲ့ 거예요. လူကဘယ်လိုလူလဲဆိုတာသိနိုင်ပါတယ်
정말 지혜로운 사람인지 တကယ်ကိုဉာဏ်ပညာရှိ 정말 တဲ့သူလား 어리석은 တ 사람인지 ကယ်ကိုမိုက်မဲတဲ့သူလား 그 사람의 선택과 결정을 보면 압니다. အဲ့လူရဲ့ရွေးချယ်ဆုံးဖြတ်မှုတွေကိုကြည့်သိနိုင်တာဖြစ်တယ် 자, 아도니람 저드스는 자신의 목숨보다 주님과 복음을 그리고 미얀마의 영혼을 더 소중히 생각을 했습니다. ဆိုတော့ယူဒတောင်ကြည့်မယ်ဆိုလို့ရှိရင်သူကသူ့ရဲ့အသက်ထက်ဖခင်နဲ့ဧဝံဂေလိတရားပြီးတော့မြန်မာပြည်မှာရှိတဲ့ဝိညာဉ်တွေကိုပို့ပြီးတော့တန်ဖိုးထားဖြစ်ပါတယ် 더 중요하게 여긴 겁니다. ပြီးတော့ပို့အရေးကြီးတယ်ဆိုရင်ပို့ပြီးတော့တန်ဖိုးရှိ 그래서 တယ် 자기의 ဆိုတာ 생명을 버릴 수 있었습니다. အဲ့အတွက်ကြောင့်မိမိရဲ့အသက်ဆိုတဲ့အရာကိုလည်းစွန့်ပစ်နိုင်ခဲ့တာဖြစ်တယ် 자신의 생명의 가치보다 ဆိုတော့မိမိရဲ့အသက်ရဲ့တန်ဖိုး 이 ထက် 미얀마의 영혼들의 생명을 ဆိုတော့မြန်မာပြည်မှာရှိတဲ့ဝိညာဉ်တွေရဲ့အသက်ကို 더 가치 있게 여겼습니다. ပို့ပြီးတော့မှတန်ဖိုးရှိရလို့သတ်မှတ်တာဖြစ်တယ် 그래서 자기 목숨을 버리노라. အကြောင်းမိမိရဲ့အသက်ကိုစွန့်တယ် 실제로 버렸습니다. တကယ်လက်တွေ့လဲစွန့်ခဲ့တယ် 그 길을 선택했고 죽기까지 그 길을 똑바로 갔습니다. ဆိုတော့အဲ့လမ်းကိုရွေးချယ်တယ်ပြီးတော့သေတဲ့အချိန်ထိအဲ့လမ်းပေါ်မှာပဲဖြတ်ဖြတ်တန်းတန်းသွားတယ် 여러분 아도니람 저드슨의 인생이 실패한 인생입니까? ဒါဆိုရင်ညီကိုမောင်မတို့ယူရတန်ရဲ့ဘဝကအရှုံးသမားလား 허비한 인생입니까? ဖြုံးတိခဲ့တဲ့အရာကြီး 어리석은 선택을 한 인생입니까? မိုက်မဲစွာရွေးချယ်ခဲ့ 그렇게 တာ 말하는 사람 한 사람도 အဲ့ 없습니다. လိုမျိုးပြောရတဲ့သူတရားမှမပေါ်သေးဘူး 그는 여전히 그의 이름은 점점 온 세상에 널리 전파되고 있어요. ဆိုတော့သူ့ရဲ့အမိကိုကြည့်မယ်ဆိုလို့ရှိရင်အခုလောကတဝမ်းပေါ့နော်ခါရပို့ပြီးတော့မှပြန့်နှံ့ပြီးတော့မှနာမည်ကြီးလာဆက် 그의 ပြရပါတ 수고와 ယ် 희생과 희생이 얼마나 지금도 많은 영혼들을 살리는지 모릅니다. ဆိုတော့သူ့ရဲ့အပင်ပန်းခံအနစ်နာခံပြီးတော့မှပေးဆက်ခဲ့တဲ့အရာကအခုလည်းပဲများစွာသောဝိညာဉ်တွေကိုကယ်နိုင်ဖို့အတွက်အထောက်အကူဖြစ်နေပါတ 이 ယ် 세상만 전부라면 ဆိုတော့အကယ်၍ဒီလောကကပဲအလုံးစုံဆို 죽으면 ရင် 끝이라면 တည်ရင်ပြီးပြီဆိုရင် 어리석은 선택을 한 거죠. သူကမိုက်မဲတဲ့ 미련한 ချက် 거죠. လုပ်ခဲ့တာဖြစ်တယ်ဉာဏ်ပညာမဲ့တာ 지혜롭지 ဖြစ် 못한 တယ် 거죠. ပညာမရှိတာဖြစ်ပါတယ် 그러나 죽으면 끝이 아닙니다. ဒါပေမဲ့တည်တာနဲ့မှမပြီး 영원한 တာ 세계가 있습니다. ထာဝရလောကရှိရလေ 지옥이 있고 천국이 있습니다. ငရေရှိတယ်ကောင်းကင်နိုင်ငံရှိတယ် 예수님 재림에 대한 약속이 얼마나 많이 ဆို 나옵니까? တော့တခင်ရှုတစ်ဖန်ပြန်ကြွလာခြင်းချီဆောင်ခြင်းနဲ့ဂတိတော်တွေလည်းပဲအများကြီးရှိတယ် 곧 예수님이 재림하십니다. သိမကြောက်ဘူးတခင်ရှုတစ်ဖန်ကြွလာတော့မှဖြစ်ပါတယ် 또 왜 등한히 여기고 살아갈까요? ဆိုတော့ပြီးတော့ဘာကြောင့်လိလူရှုပြီးတော့မှအသက်ရှင်တာတွေလုပ်တာလဲ 자, 왜 순간의 선택을 왜 어리석게 잘못된 선택을 할까요? ဆိုတော့ကိုကအလင်းတစောရွေးချယ်မှုလုပ်ရတော့တဲ့အချိန်ဘာလို့လုပ်တဲ့အခါမှာလဲဘာကြောင့်လွယ်မားတဲ့ရွေးချယ်မှုဉာဏ်ပညာမဲ့စွာရွေးချယ်မှုတွေလုပ် 왜 တာ 영원한 것을 선택하지 못하고 왜 육신적인 눈앞에 코앞에 있는 것을 보고만 선택을 할까요? ဆိုတော့ထာဝရတည်မြဲတဲ့အရာကိုကြတော့မရွေးချယ်ပဲနဲ့ဘာကြောင့်လက်တလောအရာကိုယ့်ရဲ့မျက်စိရှေ့မှာရှိတဲ့အရာကိုပဲရွေးချယ်တာ 그 이유가 무엇이냐면 အဲ့ဒီအကြောင်းရင်းကလည်းဘာလဲဆိုရင် 미래에 가져다 줄 그 선택이 미치게 될 영향을 미리 생각지 못해서입니다. ဆိုတော့အနာဂတ်မှာဘာလို့ယူဆောင်လာပေးမဲ့ကိုယ့်ရဲ့ရွေးချယ်မှုကဘယ်လောက်တောင်မှအကျိုးသက်ရောက်မှုပေါ့နော်ရှိသွားနိုင်တယ်လေအဲ့ဒါကိုကြိုပြီးတော့မတွေးတတ်တဲ့အတွက်ကြောင့်မလို့ဖြစ်ပါတယ် 그래서 영안이 어두우면 ဆိုတော့အဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့စိတ်ကမှောင်မိုက်နေတယ် 마음이 어두우면 စိတ်နှလုံးသားမှောင်မိုက်နေရင် 당장 눈앞에 있는 육신의 것을 선택해서 쫓아갈 수밖에 없는 ဆို 거예요. တော့လက်တလောမျက်စိရှိမှမြင်ရတဲ့ခန္ဓာပိုင်းဆိုင်ရာအရာနောက်ကိုပဲလိုက် 멀리 보지 못하는 အ 겁니다. ဝေးထိမမြင်တတ်ဘူး 눈이 어둡기 때문이죠. ဘာကြောင့်လဲကိုယ့်မျက်လုံးက နား မှောင် ဦး မိုက် အုပ် နေ ကြီး လို့ 때문이죠. အဲ့ဒါကစိတ်နှလုံးသားမှောင်မိုက်နေ 그래서 လို့ 영원한 것을 보지 못하는 အဲ့ဆို 겁니다. တော့ထာဝရအရာကိုမမြင်တတ်ဘူး 보이는 것만 보는 거예요. မြင်ရတဲ့အရာပဲမြင်တတ်တယ် 너희들이 본다 하니 소경이다 그랬습니다. ဆိုတော့သင်တို့ကမြင်တယ်လို့ပြောတဲ့အတွက်ကြောင့်မျက်ကန်းဖြစ်တယ် 기껏해야 당장 눈앞에 있는 것만 봅니다. ဘာကြောင့်လဲဆိုတော့မျက်လုံးရှိမှမြင်ရတဲ့အရာတွေမြင်တတ် 기껏해야 လို့ 이 세상의 것만 봅니다. ဒီလောကအရာတွေကိုပဲမြင်တတ်တဲ့အတွက် 그러니 너희가 소경이다 အဲ့ 그랬어요. အတွက်ကြောင့်သင်တို့ကမျက်ကန်းဖြစ်တယ် 보이지 않는 영원한 것이 있습니다. မမြင်ရတဲ့ထာဝရအရာတွေ 그것이 진짜 세상인 거예요. အဲ့ဒါမှတကယ်လောက 이 ကြီး 세상은 지나가는 겁니다. ဒီလောကကြီးကဖြတ်ကျော်သွားမှာ 잠시 있다 사라지는 거예요. ခဏထင်ရှားပြီးကွယ်ပြောင်းမှာ 그래서 마음의 눈이 밝아야 되는 겁니다. ဆိုတော့အဲ့အတွက်ကြောင့်မလို့ကိုယ်စိတ်နှလုံးသားမျက်လုံးကကြည်လင်ဖို့လိုတယ် 마음의 눈을 어둡게 하면 안 ဆို 됩니다. တော့စိတ်နှလုံးသားမျက်လုံးကိုမှောင်မိုက်အောင်လုပ်မယ်ဆိုလည်းမဖြစ်ဘူး 마음의 눈이 왜 어두워집니까? စိတ်နှလုံးသားမျက်လုံးကဘာကြောင့်မှောင်မိုက်လာလဲ 너희는 눈이 어두워졌나니
안약을 사서 바르라고 말씀하시죠? ဆိုတော့သင်တို့ရဲ့မျက်လုံးမှောင်မိုက်နေတဲ့အတွက်ကြောင့်မလို့မျက်စင်ကိုဝယ်ပြီးတော့မှခတ်ပါဆိုပြီးပြောရပါတယ် 영혼의 눈의 안약은 바로 하나님의 진리의 말씀입니다. ဆိုတော့ဒီဝိညာဉ်မျက်လုံးကိုခတ်လို့ရတဲ့မျက်စင်အားဆိုလို့ရှိရင်ဒီတမန်တရားပဲဖြစ်ပါတယ် 말씀을 멀리 하니까 နှုတ်ပတ်တော်နဲ့ဝေးနေတဲ့အတွက်ကြောင့် 말씀을 듣기는 듣는데 흘려 떠내 버려보니까 နှုတ်ပတ်တော်ကိုနားတော့ထောင်နေဒါပေမဲ့ပြန်ထွက်သွားတဲ့အရာဖြစ်နေတဲ့အတွက် 지켜 행하려는 자세로 말씀을 듣지 않기 ဆိုတော့ 때문에 ကိုကလိုက်ရှောက်မယ်ဆိုတဲ့စိတ်အခြေအနေနဲ့နားထောင်တာမ 뱃속까지 ဟုတ်တဲ့ 꼭꼭 အတွက် 씹어서 소화시키려고 하는 마음을 갖고 말씀을 듣지 않기 ဆို 때문에 တော့ကိုယ့်ရဲ့အဆိုင်နဲ့ထိထည့်ပြီးတော့မှပြန်ပြီးတော့ဝါမြူပြီးတော့မှပေါ့ 진짜 နော် 생명의 ကျင့်အောင် 말씀이 လုပ် 안 မယ် 되는 겁니다. ကိုယ့်အတွက်တကယ်အသက်နဲ့ရှင်တဲ့နှုတ်ပတ်တော်မဖြစ် 자기에게 ဘူး 양식이 안 되는 거예요. မိမိအတွက်တကယ်အစာမဖြစ်ဘူး 정말 이 하나님의 말씀이 내 발의 등이요 내 길에 빛이 되지 않습니다. ဆိုတော့ဖခင်ရဲ့နှုတ်ပတ်တော်ကိုယ့်ချေရှိမှမိခွဲဖြစ်ပြီးကိုသွားမဲ့လမ်းကိုလင်းစေတာမဖြစ်တဲ့အတွက် 그래서 말씀을 듣는 태도는 너무나 중요합니다. အကြောင်းနှုတ်ပတ်တော်ကိုနားထောင်တဲ့အရာကအရင်ကြီး 말씀을 တဲ့အရာဖြစ်တယ် 대하는 자세는 너무나 중요한 နှုတ် 거예요. ပတ်တော်ကိုကိုဘလို့အခြေအနေမျိုးနဲ့ခံယူနေတယ်လေအရင်ရေးကြည့်ပါတယ် 그래서 올바른 말씀을 대하는 자세와 태도를 가지고 꾸준히 1년, 3년, 5년 말씀을 열심히 배우는 사람은 반드시 정말 지혜로운 사람이 될 겁니다. ဆိုတော့နှုတ်ပတ်တော်ကိုတကယ်ပဲမှန်ကန်တဲ့စိတ်လုံးသားအခြေအနေနဲ့ပေါ့နော်ခံယူမယ်ဆိုလို့ရှိရင်အဲ့လူကအဲ့ပုံစံအတိုင်းတစ်နေ့နှစ်နေ့ခံယူသွားတယ်ပြီးတော့သူ့အသက်တောင်ကြီးတဲ့ခါမှာတကယ်ကိုဉာဏ်ပညာရှိတဲ့သူဖြစ် 그 လာတယ် 사람은 잘 될 수밖에 없어요. ပြီးတော့အဲ့လူကကောင်းစားမှာဖြစ်ပါတယ် 잘못된 길인데 လွဲမားတဲ့လမ်းဖြ 그 စ် 길로 가면 안 되는데 အဲ့လမ်းကိုသွားမယ်ဆိုမဖြစ်ဘူး 고집을 부리는입니다. ဒါပေမဲ့ကောင်းမှာ 그 이유가 무엇이죠? အကြောင်းရပါကြောက်လဲ 자기는 모르는 거예요. မိမိကသိမှမသိတာ 눈이 어두워진 겁니다. မျက်လုံးကမှောင်မိုက်နေ 속고 있는 겁니다. အလိန်ခံနေရတယ် 그 왜 그렇게 됐죠? ဘာကြောက်လို့ဖြစ်တာလဲ 말씀을 멀리하기 때문에. နှုတ်ကပတ်တော်နဲ့ဝေးနေတဲ့အတွက် 여러분 가장 중요한 것은 말씀을 열심히 배우고 말씀을 마음판에 새기고 마음에 두려고 하는 노력입니다. ဆိုတော့ညီကောင်မောင်တို့ကအရင်ပဲအရေးကြီးတဲ့အရာကနှုတ်ပတ်တော်တွေကိုကိုကခံယူပြီးတော့မှပေါ့နော်ခါတဲ့အဲ့ဒီအရာကိုခွန်အားရယူတဲ့အရာဖြစ်ပါတယ် 말씀이 생명인 겁니다. နှုတ်ကပတ်တော်ကအသက်ဖြစ်တယ် 이런 식물도 물이 공급되지 않으면 시들어 말라 죽습니다. ဆိုတော့ဒီလိုမျိုးဘောနော်တက်ရှိအပင်တွေလည်းပဲရေဆိုးတဲ့ဘောနော်ခွန်အားကိုမပေးဘူးဆိုလို့ရှိရင်နောက်၆သွားမှာဖြစ်ပါတယ် 그래서 시편 1편에는 복 있는 사람은 시냇가에 심겨진 나무와 같다고 ဆို 말씀하시는 တော့ 거예요. တကြောင်ဆာလန်တစ်ထဲမှာလည်းပဲဘယ်လိုပြောရလဲဆိုရင်ဘယ်လိုလူကမင်္ဂလာရှိလဲမျက်နာမှာစိုက်ပျိုးထားခြင်းခံရတဲ့သူကမင်္ဂလာရှိရဆိုပြီးပြောတာပါတယ် 우리는 심겨진 나무입니다. ဆိုတော့ကျွန်းလည်းပဲစိုက်ပျိုးထားခြင်းခံရတဲ့အပင် 어디에 ဘယ် 심겨졌습니까? နားမှာလဲ 시냇가에 심겨진 မျက် 거예요. နာမှာ 말씀에 깊이 뿌리를 내려야 됩니다. အဲ့ဆိုကိုကနှုတ်ပတ်တော်အဖြစ်အမြစ်ကိုနှစ်နေဆိုတာချထားရမှာဖြစ်တယ် 그러면 반드시 그 사람은 잎이 청청해질 겁니다. အဲ့ဆိုလို့ရှိရင်အဲ့လူကမဖြစ်မနေအရွက်တွေဝေစားမှာဖြစ်ပါတယ် 긴 가뭄에도 반드시 열매 맺는 삶을 살아가게 될 겁니다. မိုးခေါင်တဲ့အချိန်ဖြစ်လဲပဲအသီးသီးတဲ့အသက်တာနဲ့အသက်ရှင်နိုင်မှာဖြစ်တယ် 정말 복 있는 사람이 되는 တ 겁니다. ကယ်ကိုမင်္ဂလာရှိရတဲ့သူဖြစ်မှာဖြစ်ပါတယ် 복을 주셨는데도 ဆိုတော့ကောင်းကြီးမင်္ဂလာတွေကိုပေးနေရတာ 복을 နဲ့ 자기 것으로 누리고 살아가야 되는데 ဆိုအဲ့ကောင်းကြီးမင်္ဂလာတွေကိုရယူပြီးတော့မှအသက်ရှင်တာဖြစ်ရမှာ 복이 လေ 가까이 있음에도 불구하고 ကောင်းကြီးမင်္ဂလာအနီးမှာရှိနေ 그걸 ရ 누리고 တာနဲ့ 살아가지 못하는 어리석은 인생들이 있습니다. ဆိုအဲ့လိုမျိုးအရာကိုမခံစားတတ်တဲ့မိုက်မဲတဲ့လူတွေရှိပါတယ် 왜 그렇게 살아갑니까? ဘာကြောင့်အဲ့ပုံစံမျိုးနဲ့အသက်ရှင်နေရလဲ 왜 그렇게 등한히 여깁니까? ဘာကြောင့်အဲ့လိုမျိုးလိလူရှုတဲ့အသက်တာနဲ့သွားနေရလဲ 중요성을 모르기 အ 때문에 ရေးပါမှုကိုမသိတဲ့ 그 အတွက် 가치를 모르기 တန် 때문에 ဖိုးကိုမသိတဲ့အတွက် 당장 눈앞에 있는 것만 보기 때문입니다. ပြီးတော့လက်တလောမျက်စိရှိမှမြင်ရတဲ့အရာတွေကိုပဲကြည့်တတ်တဲ့အတွက် 그렇게 산 결과 가져올 그 영향력을 미리 볼 수 있다면 ဆိုတော့နော်ကိုလိုမျိုးအသက်ရှင်နေတဲ့ရလက်ပေါ့နော်အဲ့အကျိုးတရားမှုကဘယ်လိုမျိုးလဲအဲ့ဒါကိုကြုံမြင်မယ်ဆိုရင် 절대 그런 삶을 안 살 거예요. အဲ့ဒီအသက်တာမျိုးအသက်ရှင်မှာမဟုတ်ဘူး 그래서 우리에게 성경을 주셨습니다. အဲ့အတွက်ကြောင့်အခုကျွန်တော်တို့နှုတ်ဘတ်တော်ပေးတာပါတယ် 미래에 되어질 인생을 아는 사람이 어디 있어요? ဆိုတော့ကိုဘွားနဲ့ပတ်သက်ပြီးကြိုသိနိုင်တဲ့သူကဘယ်မှာရှိမှာလဲ 그러나 우리는 성경의 많은 인물들을 통해서 간접적인 인생을 경험하고 깨닫고 살아가도록 말씀을 ဒါ 주셨습니다. မဲ့လည်းပဲကျမ်းစာထဲမှာဘောနော်ဖော်ပြထားတဲ့ပုံကိုယ်တွေအဖြစ်
သူတို့ရနေမှာတဆင့်ပေါ့နော်ကျွန်တော်ရဲ့ဘဝလည်းဘယ်လိုဖြစ်လာနိုင်မလဲဆိုတာကိုသိနိုင်တာဖြစ်ပါတယ် 너희는 어떠한 사람이 되어야 마땅하뇨? အဲ့အတွက်ကြောင့်သင်တို့ကဘယ်လိုလူဖြစ်တင်တယ်လဲ 너희는 어떠한 사람이 되어야 마땅하뇨? ဆိုတော့သင်တို့ကဘယ်လိုလူဖြစ်တင်တယ်လဲ 왜 이런 말씀을 ဘာ 하십니까? ကြောင့်အဲ့ကျမ်းမိုက်ကိုပြောထားရလဲ 역사는 반복되는 겁니다. သမိုင်းကြောင်းကလဲနေတာဖြစ်ပါတယ် 우리 시대에 이 성경의 동일한 역사, 동일한 인물들의 삶이 우리 시대에도 동일하게 반복되고 있는 거예요. ဆိုတော့ဒီကျမ်းစာထဲမှာပါတဲ့ပုဂ္ဂိုလ်တွေရဲ့အသက်တာအတိုင်းကျွန်တော်ရဲ့အသက်တာမှာလည်းဖြစ်နေမှာဖြစ်တယ် 그래서 지혜롭게 현명하게 정말 복 있는 인생이 될 수 있도록 성경을 평생에 가까이 하고 마음에 두고 그 말씀에 지키어 순종하고 살아가라고 거듭거듭 권면하시는 겁니다. ဆိုတော့အဲ့အတွက်ကြောင့်ကိုယ်တကယ်ကိုဉာဏ်ပညာရှိစွာထက်မြက်စွာပေါ့နော်အသက်ရှင်နိုင်ဖို့အတွက်ဒီကျမ်းစာကိုတစ်သက်လုံးကိုယ်အနာမှာထားပြီးတော့မှဖတ်ရှုပြီးတော့မှလိုက်လျှောက်ဖို့အတွက်ထက်ခါပြောနေတာဖြစ်ပါတယ် 여러분 죄의 유혹을 이길 수 있는 방법 중에 하나가 바로 무엇입니까? ဆိုတော့ညီကိုမောင်တို့ကအပြည့်ရဲ့သွေးဆောင်မှုကိုအောင်မြင်နိုင်တဲ့နည်းလမ်းတစ်ခုကဘာလဲ 바로 그 죄를 지었을 때 범죄했을 때 그 죄가 그 범죄가 내게 미치게 될 가져다 줄 그 결과 영향을 미리 생각한다면 우리는 그 죄의 유혹으로부터 쉽사리 빠져나올 수 있게 될 겁니다. ဆိုတော့ကိုယ်အဲ့ပြစ်ကိုလှုပ်လိုက်လို့ရှိရင်အဲ့ဒုစရိုက်အပြစ်ကိုပေါ့နော်ပြုတ်လိုက်လို့ရှိရင်အဲ့ဒီရဲ့ရလက်အဲ့အကျိုးတရားမှုကဘယ်လိုတွေဖြစ်လာမလဲအဲ့ဒါကိုကြိုပြီးတော့မှစဉ်းစားတွေးတောတက်တဲ့သူကအဲ့အပြစ်ဆိုတဲ့အရာကိုမနစ်မွန်းတော့အဲ့ထဲမှာမနစ်မွန်းတော့ဘဲနဲ့အလွယ်တကူရှောင်လာနိုင်မှာဖြစ်ပါတယ် 잠깐만 생각하면 되는 거예요. 잠깐만. အဲ့ဆိုခဏလေးစဉ်းစားကြည့်လိုက်ရင်ရတယ် 그 죄가 미칠 영향, အဲ့ဒီအပြစ်ကဘယ်လိုအကျိုးဆိုး 내게 가져올 그 결과. ဆိုတော့ကိုယ့်စီကိုရောက်လာမယ့်ရလက် 그런데 그것마저도 죄의 유혹이 허락지 않습니다. ဆိုတော့ဒါပေမဲ့အပြစ်ကဲတွေးဆောင်မှုကအဲ့ဒီအချိန်လဲခွင့်ပြုပေးမှာတော့ 그대로 죄로 끌고 가 버리죠. အဲ့တိုင်းဆွဲချသွားမှာ 그래서 그 죄의 유혹에 그 죄에 대한 어떤 즐거움과 당장 얻게 될 어떤 달콤함, 그런 어떤 육신의 즐거움, 그것에 빠져버리고 마는 겁니다. ဆိုတော့အဲ့ခါမှာအပြစ်ရဲ့တွေးဆောင်မှုအပြစ်ကနေပြီးတော့ပေါ့နော်အခါပေးတဲ့ပျော်မွေးမှုချုံမြိန်မှုအဲ့ဒီအရာတွေကြောင့်ねအဲ့လူကအလွယ်တကူအပြစ်ထဲမှာနှိမ့်မွန်းတာဖြစ်ပါတယ် 조금만 생각을 했었다라면 ဆိုတော့ကေဝေနည်းနည်းပဲဖြစ်ဖြစ်စဉ်းစားခဲ့မယ်ဆိုရင် 1분만이라도 ဆိုတော့10မိနစ်ပဲဖြစ်ဖြစ် 하나님을 생각했다라면 ဘုရားသခင်ကိုစဉ်းစားခဲ့မယ်ဆိုရင် 그 죄의 유혹에 빠졌을까요? ဆိုတော့အပြစ်ရဲ့တွေးဆောင်မှုတွေမှာနှိမ့်မွန်းမှာ 그 죄를 저질렀을까요? အဲ့အပြစ်ကိုလှုပ်ပလိုက်မလား 죄는 삼킬 때는 답니다. ဆိုတော့အပြစ်ဆိုတဲ့အရာကကိုဝမ်းမျိုးတဲ့အချိန်တော့ချို့တယ် 그러나 뱃속 깊은 데로 내려가면 얼마나 쓴지 몰라요. ဒါပေမဲ့လေကိုဝမ်းပိုက်ထဲကိုရောက်သွားပြီးဆိုတာနဲ့တအားကိုခါတိတဲ့အရာဖြစ်ပါတယ် 죄는 그 즐거움이 주는 그 죄의 즐거움, 그 죄의 쾌락이 주는 것은 순간 찰나입니다. 한순간이에요. ဆိုတော့ဘောနော်အပြစ်ကြောင့်နဲ့ကိုကခံစားရတဲ့ဘောနော်ဟိုပျော်မွေးမှုဆိုတဲ့အရာကတည်ငကလေးပဲဖြစ်တယ် 그러나 그 죄의 결과가 가져다 주는 그 고통스러움은 얼마나 오랫동안 지속되는지 모릅니다. ဆိုတော့ဒါပေမဲ့လည်းပဲအဲ့ဒီအပြစ်ရဲ့ရလက်ဖြစ်တဲ့နာကျင်မှုအဲ့ဒီအရာကကြတော့ဘောနော်ကြာမြင့်စွာနာကျင်ခံစားရတာဖြစ်ပါတယ် 순간 찰나의 육신적인 쾌락을 그걸 맛보기 위해서 그 오랫동안 가져다 줄 그 쓰디쓴 고통을 대가로 치르시랍니까? ဆိုတော့ဒါဆိုရင်အဲ့တည်ငကလေးကိုကပျော်ပါဖို့အတွက်နဲ့ဘောနော်ကြာမြင့်စွာနာကျင်မှုကိုခံရမှာလေအဲ့ဒါနဲ့လဲမှာလား 그러고 있는 사이에 하나님이 주시고자 약속하신 그 하나님께로부터 오는 좋은 것들을 다 포기해야 됩니다. ဆိုပြီးတော့ကိုလိုမျိုးဖြစ်နေတဲ့အချိန်မှာဖះချံကနေပြီးတော့မှလာတဲ့အရင်ကောင်းတဲ့အရာတွေကိုလည်းပဲကိုကလက်လွတ်ဆုံးရှုပ်ခံရမှာဖြစ်တယ် 순간의 육신적인 쾌락 그 즐거움 때문에 ဆိုအဲ့တည်ငကစားလေးပျော်မွေးဖို့အတွက်နဲ့ 하나님께서 주시는 그 좋은 것들을 다
잃어버리는 거예요. ဆိုတော့ဖျားသခင်ကပေးမဲ့အရင်ကိုကောင်းတဲ့အရာတွေကိုကိုကလက်လွတ်ဆုံးရှုပ်ခံရမှာဖြစ်တယ် 그 순간의 찰나의 육신적인 쾌락의 즐거움 그것 때문에 치르는 대가는 희생은 엄청나다라는 것을 잠깐만 생각한다면 우리는 죄의 유혹으로부터 시험으로부터 쉽사리 빠져나올 수 있을 겁니다. ဆိုတော့အဲ့အတွက်ကြောင့်အချိန်ပိုင်းလေးပဲကိုကပျော်ပါပြီးတော့မှပျော်မွေးခွင့်ရတာမျိုးဖြစ်တယ်ဒါပေမဲ့အဲ့ရနေပြီးတော့မှလာတဲ့ရလက်ကဘလောက်ထိနာကျင်ပြီးတော့မှဆိုးရတယ်လေအဲ့ဒါကိုတည်ငါလေးပဲဖြစ်ဖြစ်ကိုကစဉ်းစားတတ်မယ်ဆိုရင်အပြစ်ထဲကနေအလွယ်တကူပြန်ရုံထွက်နိုင်မှာဖြစ်ပါတယ် 자, 요셉은 하나님을 생각함으로 정말 끈질기게 붙잡는 보디발의 아내의 그 유혹을 뿌리치고 나올 수 있었던 겁니다. ဆိုတော့ယောသကိုကြည့်မယ်ဆိုလဲအဲ့တိုင်းပဲလေသူဖျားသခင်ကိုစဉ်းစားတဲ့အတွက်ကြောင့်ပေါ်တိပါရဲ့မိန်းမကသူ့ကိုအတင်းပေါ့နော်ဆွဲဆောင်နေပေမဲ့လည်းပဲအဲ့အခြေအနေထဲကနေရုံထွက်နိုင်ခဲ့ပါတယ် 자, 지난 시간에 이어서 이같이 큰 구원, 왜 이 구원이 얼마나 크길래 큰 구원이라고 말씀하셨을까? ဒီပြီးခဲ့တဲ့ဘက်ကဆက်နေနဲ့ပြန်ကြည့်ရင်ဆိုတော့ဘုရားဤကဲ့သို့ကြီးစွာသောကဲ့တင်ခြင်းဒီကဲ့တင်ခြင်းကဘလောက်တောင်မှကြီးမားတာလဲဆိုတာ 기억나십니까? မမိသေးလား 첫 번째가 뭐였어요? ဓမ္မဆုံးတစ်ချက်ပါပြောခဲ့လဲ 자, 거짓이 없으신, 아니 거짓말을 할 줄 모르시는 정직하신 하나님이 말씀하셨기 때문입니다. ဆိုတော့ဘောနော်မူတာကိုမတုံးနဲ့ဘောနော်အဖခမဲတော်ကပြောထားတာဖြစ်ပါတယ် 그래서 이같이 큰 구원인 겁니다. ဆိုတော့အဲ့ဒီအတွက်ကြောင့်ဤကဲ့သို့ကြီးစွာသောကဲ့တင်ခြင်းကျေးဇူးဖြစ်တယ်ဆိုပြီးပြောလို့ရတာဖြစ်တယ် 그리고 두 번째는 왜 큰 구원일까? ဆိုပြီးတော့ဒုတိယတစ်ချက်အနေနဲ့ဘာကြောင့်ကြီးစွာသောကဲ့တင်ခြင်း 자, ကျေး 이 ဇူးလို့ပြောတာလဲ 구원은 만유보다 크신 창조주 하나님께서 이루어 주신 구원이기 때문에 큰 구원입니다. ဒီကဲ့တင်ခြင်းကကသိန်းသောအရာထက်ကြီးမြတ်တဲ့ဖခင်ကပြင်ဆင်ပေးထားတဲ့အရာဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ် 여러분 이 구원이 얼마나 놀라운 겁니까? ဆိုတော့ညီကောင်မောင်တို့ဒီကဲ့တင်ခြင်းကဘလောက်တောင်အောက် 얼마나 ကိုကောင်းလဲ 귀한 거예요. ဆိုတော့ဘလောက်တောင်မှအဖို့ထိုက်တန်တယ်ဆိုတာ 창조주 하나님이 ဖန်ဆင်းရှင်ဖခင်သခင်က 만유보다 크신 하나님이 ဆိုတော့ကသိန်းသောအရာထက်ကြီးမြတ်တဲ့ဖခင် 만왕이 왕이신 하나님이 ဘယင်တကာတို့ရဲ့ဘယင်ဖြစ်တဲ့ဖခင်သခင်က 육신의 몸을 입고 ဆိုတော့လူစားတီကိုခံတယ် 자, 이 땅에 오셔서 십자가에서 이루어 놓으신 구원입니다. ဆိုတော့ဒီမြေပေါ်ကိုကြွလာတယ်ပြီးတဲ့ခါမှာလောက်ဝကတ်တိုင်မှာပြေဝအောင်လှုပ်ထားပြီးတဲ့ကဲ့တင်ခြင်းဖြစ်ပါတယ် 자, 천지 창조는 말씀으로 하셨어요. ဆိုတော့ကောင်းကင်နဲ့မြေကြီးဖန်ဆင်းခြင်းတွေလှုပ်တုံးကအမိတ်ပေးပြီးတော့ပဲဖန်ဆင်းတာဖြစ်တယ် 말씀으로만으로도 가능한 그런 능력을 가지고 계셨습니다. ဆိုတော့အမိတ်ပေးပြီးတော့မှဖန်ဆင်းလို့ရနိုင်တဲ့တကိုးအပြည့်အဝရှိနေတဲ့အတွက်ဖြစ်ပါတယ် 하나님은 전지전능하시잖아요. ဆိုတော့ဘုရားကခတ်သိမ်းသောအ 능치 ရာ 못할 일이 ကို 없으십니다. တက်နိုင်တယ်သူမတက်နိုင်တာမရှိဘူး 그러나 우리의 구원은 ဒါပေမဲ့ကျုံတို့ပုံမှာပြုတ်ပေးတဲ့ကဲ့တင်ခြင်းကိုကြတော့ 말씀으로만 하시지 အ 않았어요. မိတ်ပေးပြီးတော့ပဲလှုပ်ခဲ့တာမဟုတ်ဘူး 직접 오셔서 သူ 이루어 ကိုယ်တိုင်ကြွလာပြီးတော့မှပြေဝအောင်လှုပ်ပေးခဲ့တာဖြစ်တယ် 하나님이 직접 오셔서 ဘုရားသခင်ဆိုတဲ့ပုဂ္ဂိုလ်ကကိုယ်တိုင်လာပြီး 이루어 တော့ 놓으신 구원이기 때문에 ပြေဝအောင်လှုပ်ပေးထားတဲ့ကဲ့တင်ခြင်းဖြစ်တဲ့အတွက် 큰 구원인 겁니다. ကြီးစွာသောကဲ့တင်ခြင်းဖြစ်ပါတယ် 그리고 왜 또 큰 구원일까요? ဆိုတော့ပြီးတော့ဘာကြောင့်ကြီးစွာသောကဲ့တင်ခြင်းလို့ပြောတာလဲ 바로 천국에 들어갈 수 있는 구원이기 때문입니다. ကောင်းကင်နိုင်ငံကိုဝင်နိုင်တဲ့ကဲ့တင်ခြင်းဖြစ်တဲ့အတွက်ကြောင့်ကြီးစွာသောကဲ့တင်ခြင်းကျေးဇူးဖြစ်ပါတယ် 기억나시죠? အဲ့ဒါမမိတယ်မလား 자, 미얀마 들어가는 비자가 커요. 미국 들어가는 비자가 커요. ဆိုတော့မြန်မာနိုင်ငံကိုဝင်နိုင်တဲ့ဗီဇာကပို့ပြီးတော့ကြီးမားသလားအမေရိကန်နိုင်ငံကိုဝင်နိုင်တဲ့ဗီဇာပို့ကြီးမားသလား 미국 비자 가지고 있는 사람한테 야, 나 미얀마 비자 있다 자랑할 수 있어요? ဆိုတော့အမေရိကန်နိုင်ငံကိုဝင်နိုင်တဲ့ဗီဇာရထားတဲ့သူကိုငါမြန်မာဗီဇာရှိထားတယ်အဲ့လိုတော့ကြောက်လို့ရမလား 근데 우리는 천국 비자가 있습니다. ဒါပေမဲ့အခုကျုံတို့ကကောင်းကင်နိုင်ငံဝင်နိုင်တဲ့ဗီဇာရထားပြီးသား 비자 다 받으셨어요? ဗီဇာအကုန်ရပြီးသွားပြီလား 네? 언제든지 들어갈 수 있습니다. အဲ့ဆိုရင်အချိန်မရွေးဝင်နိုင်ပါတယ် 날짜 옮길 필요 없어요. ဆိုတော့ရက်ဆွဲပြန်ပြောင်းကြမလို့ 천사들이 즉시 받들어 갑니다. ဆိုတော့ကောင်းကင်တမန်တွေကတန်ပြီးတော့မှကိုယ်လက်ခံပေးမှာဖြစ်ပါတယ် 사람이 거듭나지 아니하면 ဆိုတော့ဒုတိယမွေးဖွားခြင်းမခံတဲ့သူတွေကဘုရားခင်နိုင်ငံကိုမမြင်ရ 천국으로 이끄시기 위해서 ဆိုတော့ကောင်းကင်နိုင်ငံကိုဆွဲခေါ်ခြင်းတဲ့အတွက်
우리를 구원하신 겁니다. ကျွန်တော်ကဲတချင်းပေးတာ 하나님이 ဖြစ်ပါ 직접 တ 하신 ယ် 겁니다. ဖျားခင်ကိုယ်တိုင်က 그래서 ပြုပေးခဲ့တဲ့အ 큰 မှုဖြစ်တယ် 구원입니다. အဲ့အတွက်ကြောင့်ကြီးစွာသောကဲတချင်းကျေးဇူးဖြစ်တယ် 죽음을 이기게 하는 구원입니다. ဆိုတော့တေချင်းကိုအောင်နိုင်အောင်လုပ်ပေးထားတဲ့ကဲတချင်းဖြစ်ပါတ 구원받은 ယ် 사람들은 အကြောင်းကဲတချင်းရထားတဲ့သူတွေက 죽음에 대해서 담대합니다. တေချင်းတရားနဲ့ပတ်သက်လာရဲရင်တယ် 구원받기 전에는 ဒါပေမဲ့ကဲတချင်းမရခင်ရဆိုရင် 죽기를 무서워했습니다. တေရမှာအရင်ကြောက်တယ် 그래서 그 죽음 앞에 종로로 했다고 표현하고 있어요. အဲ့အတွက်ကြောင့်တေချင်းရှေ့မှာဆိုလို့ရှင်ကြီးကျွန်းတယောက်လိုဖြစ်နေတယ်ဆိုပြောတာရှိပါတယ် 에이, 뭐가 무서워? ဟေးဘာကြောက်လို့လဲ 그런데 죽음이 딱 닥치면요. ဒါပေမဲ့ဘာလို့ဘာမှမကြောက်ဘူးလို့ပြောပြီးတော့တေချင်းနဲ့တွေ့လဲတွေ့ရော 아무리 돈이 많은 사람도 ပတ်စံဘလောက်ပဲ 아무리 များစွာ 권력이 ရှိတဲ့ 있는 သူဖြစ် 사람도 စေဘလောက်ပဲအာ 아무리 ဏာ 힘이 တွေ 센 ရှိစေ 사람도 ဘလောက်ပဲအင်အားတွေရှိတဲ့ 그 သူဖြစ် 죽음 စေ 앞에서 တေချင်းနဲ့တွေ့လဲတွေ့ရော 발발발 떨게 돼요. တုံနေရပဲ 그런데 구원받은 사람들은 ဒါပေမဲ့ကေတီချင်းရထားတဲ့သူတွေကြတော့ 죽음을 이긴 사람들입니다. တေချင်းကိုအောင်နိုင်တဲ့သူဖြစ်တယ် 죽음을 두려워하지 않는 တေ 사람. ရမှမကြောက်တော့ဘူး 어떤 분은 이렇게 간증을 했어요. ဆိုတော့ပုဂ္ဂိုလ်တရားဒီလိုပြောပါတယ် 구원받으니까 너무 기쁜 거예요. ဆိုတော့သူကေတီချင်းရ 나 ပြီးအရန်ဝမ်းမြောက် 오늘 တယ် 죽어 난 천국 갈 수 ပြီးတော့ 있다. ငါဒီနေ့တေလဲကောင်းကင်နိုင်ငံဝင်နိုင်ပြီ 지나가는 차에 자기가 한번 뛰어들고 싶더라는 거예요. ဆိုတော့ဝနဖြက်လာတဲ့ကားနဲ့တောင်မှဝင်ပြီးတော့မှဘောနော်ပြေးဆောက်ကြည့်ချင်တယ်ဆိုပြီးပြောပါတယ် 자, 그러면 안 되지만 အဲ့လိုမျိုးလုပ်လို့တော့ပဲဖြစ်မလဲတော့ 왜 그렇게 표현을 했을까요? ဒါပေမဲ့ तू ကဘာကြောင့်အဲ့လိုပြောတာလဲ 죽음을 나는 이제 이겼다라는 겁니다. ဆိုတာကတေချင်းကိုအောင်နိုင်တဲ့သူဖြစ်သွားပြီဆိုတာကိုပြောချင် 죽음을 တာ 하나님이 이기게 해주신 거예요. ဆိုတော့ဖခင်ကဒီတေချင်းတရားကိုအောင်မြင်အောင်လုပ်ပေးလိုက်တာလည်းဖြစ်တယ် 우리는 사망에 대해서 소리칠 수 있는 사람인 거예요. ဆိုတော့ကျွန်တော်ကတေချင်းတရားကိုတော့မှပြန်ပြီးတော့မှပေါ့နော်အတန်ကောင်းဟစ်လို့ရသွားပါပြီ 사망아, 너의 쏘는 것이 어디 있느냐? ဆိုတော့တေချင်းတရားတရားငါ့ကိုဘယ်လိုလုပ်လဲစားလို့ရမှာလဲ 우리는 그 율법의 요구를 우리 주님께서 십자가에서 다 이루어 주셨기 ဆို 때문에 တော့ပြည့်ညက်တရားရဲ့တောင်းဆိုတဲ့အရာကိုကျွန်တော်ရဲ့သခင်ကလောက်ဝကတိုင်မှာပြည့်ဝအောင်လုပ်ပေးလိုက် 우리는 담대하게 외칠 수 있는 거예요. အဲ့အတွက်ကြောင့်ကျွန်တော်ကရဲရင်စွာနဲ့ဘောနော်အတန်ကောင်းဟစ်လို့ရပါပြီ 사망에 대해서 소리칠 수 있는 겁니다. ဆိုတော့တေချင်းတရားကိုကျွန်တော်ကပြန်ပြီးအတန်ကောင်းဟစ်လို့ရ 여러분 တယ် 죽음을 이기게 한 구원입니다. 그러니까 얼마나 큰 ဆို 구원입니까? တော့တေချင်းကိုအောင်နိုင်အောင်လုပ်ပေးတဲ့ကယ်တင်ချင်းဆိုတော့ဒီကယ်တင်ချင်းကဘယ်လောက်ထိကြီးမားတယ်လဲဆိုတာဖြစ်ပါ 그리고 တယ် 확실한 썩어지지 않는 영광스러운 소망을 주신 구원이기 때문에 큰 구원이에요. ဆိုတော့ပြီးတဲ့အခါမှာဖောက်ပြန်ပျက်စီးခြင်းမရှိဘူးထာဝရတည်မြဲတဲ့အရာဖြစ်တဲ့အတွက်ကြောင့်ကြီးစွာသောကယ်တင်ခြင်း 이 ဖြစ်ပါတ 세상에 ယ် 태어날 때 빈손으로 옵니다. ဆိုတော့ကျွန်တော်ဒီလောကထဲမှာမွေးဖွားလာတဲ့အချိန်လက်ပလာနဲ့ 그런데 လာခဲ့ 죽을 တယ် 때 자기가 가지고 있던 자기의 소유를 가지고 간 사람이 있습니까? ဆိုတော့ပြီးတဲ့အခါမှာတစ်နှစ်တည်ရမယ်အဲ့တည်တဲ့အချိန်ကိုယ့်အခုပိုင်ဆိုင်ထားတဲ့အရာတွေကိုပြန်ယူသွားလို့ရရသူရှိလား 땅을 가져갑니까? မြေကြီးပြန်ယူသွားလို့ရလားအိမ်ရောပြန်ယူသွားလို့ရ 차를 လား 가져가요? ကားပြန်ယူသွားလို့ရ 돈을 လား 가져가요? ကိုယ့်ပတ်စံတွေပြန်ယူသွားလို့ရလား 아무것도 가지고 가지 못합니다. ဘာမှကိုယူသွားလို့မရ 빈손으로 ပါဘူး 왔음에 လက်ပလာနဲ့လာတဲ့အတွက်ကြောင့် 돌아갈지니 လက်ပလာနဲ့ပဲပြန်ရမယ် 이것도 헛되도다. ဒါလည်းအနတ္တဖြစ်ပါတယ် 사람이 헤아려서 ဆိုတော့အခုလူတွေနေအောက်မှာ 수고하는 모든 수고가 ပင်ပန်းခံတဲ့အရာအားလုံးဟာဆိုရင် 다 헛되도다. အနတ္တဖြစ်တယ် 자, 아담 아래에서는 다 헛된 수고입니다. ဆိုတော့ဘောနော်အာဒံရဲ့အောက်မှာဆိုရင်အရာအားလုံးကအနတ္တကြီးပဲ 그러나 구원받은 사람들은 ဒါပေမဲ့ကတိချင်းရထားတဲ့သူတွေကြ 아담 တော့ 아래에서 그리스도 예수 안으로 들어온 거예요. အာဒံအောက်ကနေသခင်ယေရှုခရစ်အောက်ရောက်သွားပြီ 그리스도 예수 안에 있는 사람들은 အဲဆိုသခင်ယေရှုခရစ်ထဲမှာရှိတာဖြစ်တဲ့အတွက် 헛된 일이 하나도 없습니다. အကျိုးမဲ့ဆိုတာမရှိတော့ဘူး 지극히 작은 소자에게 ဆိုတော့အငယ်ဆုံးသောသူတစ်ယောက်ကို 내 이름으로 냉수 한 그릇 대접한 것도 ငါရဲ့နာမနဲ့ရေအေးတစ်ခွက်တောင် 내가 결단코 잊지 아니하리라. အဲ့ဒီအရာကိုငါလုံးဝမမေ့ဘူး 그러므로 너희들은 열심을 품고 게으르지 말고 주를 섬기라. ဆိုတော့အဲ့အတွက်ကြောင့်မပြင်းမရိပဲနဲ့ဝရိယရှိစွာနဲ့သခင်ဖျားကိုကိုးကွယ်ပါဆိုပြီးပြောတာပါလေ 이것이 마지막 날에 너희에게 영원한 영광을 가져다 줄 ဆို 거다. တော့ဒီအရာကနောက်ဆုံးသောနေ့ရက်မှာသင်ကိုဘုန်းအသရေတွေကိုယူဆောင်လာပြီးမှာ 그래서 ဖြစ် 사도 တယ် 바울은 구원받기 전에 자기의 유익하던 것들을 다 배설물처럼 여겼다고 말씀합니다. ဆိုတော့အဲ့အတွက်ကြောင့်တမန်တော်ပေါလုကိုကြည့်မယ်ဆိုလည်းပဲကယ်တင်ချင်းမရခင်ကသူ့အတွက်အကုန်ပေါ့နော်အကျိုးရှိခဲ့တဲ့အရာတွေဖြစ်ခဲ့တယ်ဒါပေမဲ့ကယ်တင်ချင်းရလဲရလောက်အဲ့ဒီအရာတွေကိုမစင်ခဲ့သောသတ်မှတ်တယ်ဆိုပြီးပြောတာပါတယ် 그리고 오직 한 가지 일에 전심전력 다름질했다고 말하고 있어요. ဆိုတော့ပြီးတဲ့အခါမှာအမှုရာတစ်ခုပေါ်မှာပဲအင်တိုက်အားတိုင်းနဲ့လွတ်ဆောင်ခဲ့တာဖြစ်တယ်
하나님이 주신 사명이 있다고 말합니다. ဆိုပြီးတော့ဖျားသခင်ကပေးရထားတဲ့တောင်းရှိရ 바로 ဆို 복음 전하는 일이라고 အဲ့ဒါက 말합니다. ဧဝံဂေလိတရားကြား 내가 그것을 위하여 ငါအဲ့ဒီအမှုအတွက် 나의 생명도 ငါရဲ့အသက် 조금도 아까운 것으로 아깝게 여기지 않는다고 그랬어요. ဆိုတော့ငါရဲ့အသက်ကိုနည်းနည်းမှတောင်မှမနှမျောဘူးဆိုပြီးပြောတာလေ 그리고 실제로 복음을 전하다가 목이 잘려 죽었습니다. ဆိုပြီးတော့တကယ်လက်တွေ့မှာလည်းပဲဧဝံဂေလိတွေကိုကြားပြောရင်းနဲ့လေဘင်းအဖြတ်သက်ခံရပြီးတော့မှတည်သွားတာဖြစ်ပါတယ် 인생을 허비했습니까? ဒါဆိုရင်လူဘွားကို तू ကဖြုံးတီးပြီးအသက်ရှင်ခဲ့တာလား 어리석은 겁니까? तू မိုက်မဲဆိုတာအသက်ရှင်ခဲ့တာလား 사도 바울이 바라본 게 무엇입니까? ဆိုတော့တမန်တော်ပေါလု तू မျောလင်းတဲ့အရာပါ 하나님이 가져다줄 영광스러운 영광, 그 면류관을 바라본 ဆိုတော့ 겁니다. ဘုရားသခင်ကယူဆောင်လာပေးမယ်ဘုံအသေးတွေပေါ့နော်အဲ့ဒါကို तू မျောလင်းတာဖြစ်ပါတယ် 그는 천국까지 갔다 온 분이에요. ဆိုတော့ပြီးတော့ तू ကကောင်းကင်နိုင်ငံကိုရောက်ဖူးပြီးတော့မှပြန်လာတယ် 셋째 하늘까지 갔다 왔다고 말하고 ဆိုတော့တ 있습니다. တရားကောင်းကင်ကိုသွားပြီးပြန်လာခဲ့တယ်ဆိုပြောတာပါတယ် 여러분 불확실한 것에 ဆိုတော့ဘောနော်ညီကိုမောင်နှမတို့စိတ်မချရတဲ့အရာအတွက် 될지 안 될 줄 모르는 일에 ဆိုတော့ဖြစ်မလားမဖြစ်ဘူးလားအဲ့လိုမျိုးမသိနိုင်တဲ့အရာအတွက် 가장 소중한 자기의 생명을 던질 수 있을 거라고 အ 생각하십니까? ရန်ကိုအဖိုးတန်နဲ့မိမိရဲ့အသက်ကိုစွန့်နာမျိုးလုပ်မယ်လို့ထင်လား 자, 우리에게 하나님은 확실한 썩지 않는 영원한 소망을 구원으로 가져다 주셨기 때문에 큰 구원인 겁니다. ဆိုတော့ဒါအခုကျွန်တော်တို့ပေါ်မှာတကယ်ကိုတိကျပြီးတော့မှဖောက်ပြန်ပျက်စီးခြင်းမရှိတဲ့ကယ်တင်ခြင်းကိုပေါ့နော်ပေးထားတာဖြစ်တယ်အဲ့ဒီအတွက်ကြောင့်ကြီးမားတဲ့ကယ်တင်ခြင်းဆိုပြီးပြောတာဖြစ်ပါတယ် 그리고 왜 큰 구원입니까? ဆိုပြီးတော့နောက်ထပ်ပေါ့နော်ဘာကြောင့်ကြီးစွာသောကယ်တင် 우리에게 ခြင်း 이 ဆိုပြီးပြောတာ 구원을 가져다 주시기 위해서 이 구원의 대가, 이 죄의 값이 치러져야만 됐습니다. ဆိုတော့ကျွန်တော်ကယ်တင်ခြင်းပေးဖို့အတွက်ဆိုရင်အဲ့ကယ်တင်ခြင်းရဲ့အခအပြည့်ရဲ့အခကိုခြေမသာလင်းရမှာဖြစ်ပါတယ် 그 값이 무엇입니까? ဆိုတော့အဲ့ဒီရဲ့အခဘာဖြစ်ခဲ့လဲ 죄삭스 အ 사망이잖아요. ပြစ်တရားရဲ့အခကသိခြင်းဖြစ်ပါတယ် 그런데 죄 없는 사람의 피가 흘려져야 되는 거예요. ဒါပေမဲ့အိမ်မှာအပြစ်မရှိတဲ့သူရဲ့အသွေးကိုစီးစင်းရမှာဖြစ်တယ် 그래서 죄 없으신 그리스도 예수의 피값으로 된 구원이기 때문에 큰 구원이라는 겁니다. အဲ့ဆိုအပြစ်မရှိတဲ့သခင်ရှုခရစ်ရဲ့အသွေးနဲ့ပေါ့နော်ပေးထားတာဖြစ်တဲ့အတွက်ကြောင့်မလို့အခပေးထားတာဖြစ်တဲ့အတွက်ကြီးစွာသောကယ်တင်ခြင်း 여러분 우리가 받은 구원이 얼마나 큰지 아십니까? ဆိုညီကိုမောင်မကျွန်တော်ရထားတဲ့ကယ်တင်ခြင်းကဘယ်လောက်ထိကြီးမားလဲဆိုတာသိလား 우리가 구원을 얻기 위해 하나님 편에서 죄값을 치러주셨습니다. ဆိုကျွန်တော်ကယ်တင်ခြင်းရဖို့အတွက်ဘုရားခင်ဘက်ကနေပြီးတော့မှအခကိုပေးခဲ့ 우리는 거저지만은 ဆိုကျွန်တော်ဘက်ကတော့အခမဲ့ရ 하나님 편에서는 엄청난 큰 죄값을 치렀습니다. ဒါပေမဲ့ဘုရားခင်ဘက်ကကြည့်မယ်ဆိုရင်တကယ်ကိုကြီးမားတဲ့အရာကိုရှင်းလိုက်ရတာဖြစ်တယ်ကြီးမားတဲ့ပေးစမှုလုပ်ခဲ့ရ 독생자를 တယ် 십자가에 သူ့ 내어주었습니다. ရဲ့တပါးရီတို့သားတော်ကိုလောက်ဝကတိုင်မှာပေးခဲ့ရတယ် 그리스도의 피가 흘렸습니다. ဆိုခရစ်တော်ရဲ့အသွေးစီးစင်းခဲ့တယ် 그러니 이것을 등한히 여길 수 있습니까? အဲ့ဆိုဒီအရာကိုကျွန်တော်တို့ကလိလူရှုပြီးနေမယ် 어떻게 ဆို 구원의 ဖြစ်မှာ 은혜를 등한히 여길 수 ဆို 있습니까? ဒီကယ်တင်ခြင်းကျေးဇူးကိုကျွန်တော်ဂရုမ 어떻게 စိုက်ပဲ 가볍게 နေမယ် 여길 수 ဆိုဖြစ်မလား 있습니까? ကျွန်တော်ပေါ်တန်ဆိုတာသဘောထားမယ်ဆိုဖြစ်မလား 구원받지 않은 사람들처럼 ဆိုကယ်တင်ခြင်းမရသေးတဲ့သူတွေလိုမျိုး 세상 사람들처럼 လောကလူသားတွေလိုမျိုး 어떻게 우리가 살아갈 수 있어요? ကျွန်တော်ကဘယ်လိုလုပ် 그럴 수 ဖြစ် 없습니다. လဲဆိုအဲ့လိုမျိုးမဖြစ်နိုင်ပါဘူး 은혜를 더하게 하려고 ဆိုကျေးဇူးတရား 죄 တိုးပါ 가운데 ဖို့အတွက် 거하겠느냐? အပြစ်ချင်းမှာဆက်ပြီး 그럴 수 တော့ကျင့်တယ်မ 없느니라. လားထို့သောမဖြစ် 그럴 수 နိုင် 없습니다. ရထို့သောမဖြစ်နိုင်လို့ပြောတာပါတယ် 예, 가장 큰 값이 치러졌기 때문입니다. အရန်ကိုကြီးမားတဲ့အခါကိုပေးထားတာဖြစ်တဲ့အတွက် 바로 예수님의 피값입니다. သခင်ရှုရဲ့အသွေးနဲ့ပေး 날 ထားတဲ့ 대신해서 အခါဖြစ်တယ် 돌아가셨어요. ကိုယ်အစားအသေးခံ 피를 ပေး 흘려 ခဲ့ရတယ် 죽으셨습니다. အသွေးတွေစီးစင်းပေးခဲ့ရတယ် 그런데 어떻게 잊고 살 수 있어요? အဲ့ဆိုဒါကိုကိုကမိလျော်ပြီး 어떻게 가볍게 생각할 수 있습니까? ပေါ်တန်ဆိုတာစဉ်းစားပြီးအသက်ရှင်မယ် 대충 살 수 있습니까? ပြီးတော့အပေါ်ယံအသက်ရှင်မယ်ဆိုရင်ဖြစ်မှာ 정말 구원받은 사람이? တကယ်ကယ်တင်ခြင်းရထားတဲ့ 정말 구원의 은혜를 받았던 사람이? ဆိုကယ်တင်ခြင်းကျေးဇူးကိုခံစားထားရတယ်ဆိုတဲ့သူက 대충 살 수 없습니다. အပေါ်ယံအသက်ရှင်လို့မဖြစ်ပါဘူး 그래서 큰 구원인 겁니다. ဆိုတဲ့အတွက်ကြောင့်ကြီးစွာသောကယ်တင်ခြင်းကျေးဇူး 바로 ဖြစ်ပါတယ် 그리스도의 피가 지불된 구원이기 때문에 큰 구원입니다. ဆိုတော့သခင်ရှုခရစ်ရဲ့အသွေးနဲ့မနောအဖိုးဖြတ်ပေးထားတာဖြစ်တဲ့အတွက်ကြောင့်မလို့ကြီးစွာသောကယ် 그리고 တင် 왜 ခြင်း 큰 구원입니까? ဆိုပြီးတော့ဘာကြောင့်ကြီးစွာသောကယ်တင်ခြင်းကျေးဇူးလို့ပြောရလဲ 예, 이 세상 어떤 큰 죄인도 넉넉히 구원할 수 있는 구원이기 때문에 큰 구원입니다. ဆိုတော့ဒီလောကမှာရှိတဲ့
ဘလောက်ပဲပေါ့နော်ကြီးမားတဲ့အပြစ်ကိုလှုပ်ထားတဲ့သူဖြစ်ပါစေသူ့ရဲ့အပြစ်တွေလည်းပဲဖြစ်လွတ်ခြင်းခံရနိုင်တဲ့အတွက်ကြောင့်ကြီးစွာသောကဲ့သို့ခြင်းဖြစ်ပါတယ် 아무리 죄가 많은 죄인이라 할지라도 ဘလောက်ပဲအပြစ်တွေများစွာရှိနေပါစေ 넉넉히 구원할 수 있는 구원이기 때문입니다. ဆိုတော့အလုံးအလောက်ကိုဘောနော်ဖြစ်လွတ်ပေးနိုင်တာဖြစ်တယ် 아무리 유명한 사람이라 할지라도 ဆိုတော့ဘောနော်ဘလောက်ပဲခိုင်ကြော်ကြတဲ့သူတယောက်ဖြစ်နေပါစေ 나쁜 일로 ဆိုတော့ဘောနော်အဆိုးဘက်မှာ 죄 짓는 일로 အပြစ်လုပ်တဲ့ဘက်မှာ 그래도 넉넉히 구원할 수 있는 구원이기 때문에 ဆို 그렇습니다. တော့အပြည့်အဝကိုကဲ့တဲ့ချင်းပေးနိုင်တဲ့အရာဖြစ်ပါတယ် 자, 하나 찾아볼까요? စမိုက်ရရှာယာ 자, 이사야서 ဟေရှာယ 40장 2절 말씀입니다. 40အငယ်နဲ့ 자, ဟေရှာယ40အငယ်နဲ့ 같이 읽겠습니다. တွေ့ရင်တူကဖေဟာတင်းပြစ်လဲဖြစ်ရှင်ပြီဟုယေရုရှလင်မြို့အား 예, 그 모든 죄를 인하여 여호와의 손에서 배나 넉넉히 받았다. ဆိုတော့ဒီမှာကြည့်မယ်ဆိုရင်ဒီအပြစ်အလုံးတွေခြာရဖျားကြီးလက်တော်၌နှစခံရပြီဆိုပြီးပြောပါတယ် 여러분, 우리가 세미나 할 때마다 그 빌라도 그 재판 그 장 재판하는 모습, 그 이스라엘 백성들 앞에서 이스라엘 백성들이 바라바와 그리고 예수님을 선택하는 장면을 우리가 영상으로 보게 됩니다. ဆိုတော့ကျွန်တော်စမ်းစာတင်နန်းလုပ်တဲ့ခါတိုင်းမှာဆိုလို့ရှိရင်ဆိုတော့ဘောနော်ပြလက်မင်းကဒီအတွေ့လာလူမျိုးတွေရှေ့မှာဘောနော်ခါရစီရင်တဲ့အမှုလေးဟိုဒီဘာရဘာကိုထုတ်လာပြီးတော့ပြီးတော့သခင်ရှုဘောနော်ထားလာပြီးတော့မှရွေးခိုင်းတဲ့အဲ့ဗီဒီယိုဘောနော်ကျွန်တော်ကြည့်ပြမှာဖြစ်ပါတယ် 자, 그 장면에 보면 자, 이스라엘 백성들이 자, 선택을 바로 살인강도 아주 유명한 죄수 바라바를 선택합니다. ဆိုတော့အဲ့ဒီရဲ့ဖြစ်ကိုကြည့်မယ်ဆိုလို့ရှိရင်ဆိုတော့လွတ်ပေးဖို့ရွေးချယ်ခိုင်းတဲ့အခါမှာဣတလာလူမျိုးတွေကတကယ်လူသက်သမားကြီးမားတဲ့အပြစ်သားဖြစ်တဲ့ဘာရဘာကိုဘောနော်လွတ်ပေးလိုက်တာဖြစ် 자, ပါတယ် 심판자인 빌라도가 있고 그리고 군인들 로마 군인들이 있습니다. ဆိုတော့အဲ့မှာစီယမင်းနဲ့ပြလက်မင်းရှိတဲ့ပြီးတဲ့အခါမှာစစ်တပ်တွေလည်းပဲဘောနော်ရှိပါတယ် 유명한 죄수 바라바가 있고요. ဆိုတော့ပြီးတော့တကယ်ကိုဘောနော်ခါတဲ့ဟိုထူးချွန်တဲ့အပြစ်သားဘာရဘာရှိ 그리고 유대인들이 앞에 가득 있습니다. ဆိုတော့ပြီးတော့ယူဒလူမျိုးတွေလည်းပဲရှိမှအပြစ်ရှိနေတယ် 자, 심판을 빌라도가 하는 게 아니잖아요. ဆိုတော့ဒါပေမဲ့အိမ်မှာတကယ်တမ်းစီရင်တာကပြလက်မင်းမဟုတ်ဘူး 선택을 이스라엘이 하는 게 아닙니다. ဆိုတော့ဘောနော်ပြီးတော့ရွေးချယ်မှုကိုဣတလာလူမျိုးတွေကလုပ်တာမဟုတ်ဘူး 그들이 하는 것 같았지만 ဆိုတော့သူတို့လုပ်တယ်လို့မျိုးထင်ရတယ်အိမ်မှာ 실제로는 그들이 선택한 게 아니에요. ဒါပေမဲ့တကယ်တမ်းမှာတော့သူတို့အဲ့လိုမျိုးရွေးချယ်ခဲ့တာမဟုတ်ပါဘူး 예수님을 배척했지만 ဆိုတော့သခင်ရှုကိုသူတို့ဆန့်ကျင်ခဲ့တာ 그들은 유명한 살인강도 바라바를 선택했지만 ဆိုတော့သူတို့တွေကဆိုလို့ရှိရင်တကယ်ကိုအပြစ်နဲ့ပတ်သက်ပြီးကြော်ကြားတဲ့ဘာရဘာကိုရွေးချယ်ခဲ့တာမှန်ပေမဲ့ 하나님 입장에서 보면 ဖျားသခင်ရဲ့နေရာကနေပြန်ကြည့်ရင်နော် 구주 예수 그리스도 입장에서 보면은 ဆိုတော့ကက်တင်ရှင်သခင်ဘက်ကနေကြည့်မယ်ဆိုရင် 거기 နော် 있는 모든 영혼들이 한 사람도 이루어져야 될 영혼은 없는 겁니다. ဆိုတော့အိမ်မှာရှိတဲ့ဝိညာဉ်ထဲမှာဝိညာဉ်တစ်လုံးတောင်မှဆုံးရှုံးခြင်းတော့ရောက်သွားတဲ့ဝိညာဉ်မရှိဘူး 십자가에 못 박아라 외치고 있는 이스라엘 백성들조차도 ဆိုတော့လောကတိုင်မှာတင်သက်ပေးပါဆိုပြီးတော့မှကြွေးကြော်နေတဲ့လူမျိုးတွေဖြစ်ပါတယ် 유명한 가론 그 살인강도 바라바조차도 ဆိုတော့ပြီးဒီခါမှာတကယ်ကိုကြော်ကြားတဲ့လူသက်သမားဘာရဘာလည်းပဲ 재판장으로 있는 빌라도조차도 ဆိုတော့ပြီးတော့စီရင်တဲ့နေရာမှာရှိနေတဲ့ပိလက်မင်းလည်းပဲ 로마 군인들조차도 ပြီးတော့ယောမတပ်သားတွေလည်းပဲ 지옥 갈 영혼은 한 사람도 없는 거예요. နေရတဲ့ကြတဲ့ဝိညာဉ်တစ်လုံးမှမရှိဘူး 하나님이 세상을 이처럼 사랑하사 ဆိုတော့ဖျားသခင်ကလောကီသားအပေါင်းကိုချစ်တဲ့အတွက် 독생자를 주셨으니 ဆိုတော့တဘာရီတော်သားတော်စွန့်တော်မူသည့်တိုင်အောင် 세상을 사랑한 겁니다. လောကကိုချစ်တယ်လို့ပြောတာတယ် 하나님의 형상을 닮은 이 세상 모든 영혼을 사랑하고 계시는 ဆို 거예요. တော့ဖျားသခင်နဲ့ပုံသဏ္ဍာန်တူညီတဲ့ဒီလောကမှာရှိတဲ့လူသားအလုံးကိုဖျားသခင်ချစ်တာဖြစ်ပါတယ် 자,
어떤 죄인도 그래서 별로 삐땀 묘 죄가 많아서 죄가 커서 지옥 갈 영혼은 하나도 없는 겁니다. 그런데 왜 지옥을 가게 되죠? 바로 이 구원의 은혜를 이같이 큰 구원의 은혜를 등한히 여기기 때문입니다. 별로 그렇게 가치 없게 여기기 때문인 거예요. 그렇게까지 소중하게 생각하지 않기 때문에. 그러니까 이루어지는 거예요. 하나님 입장에서는 독생자 예수 그리스도를 십자가에 내어 죽게 할 만큼 그 모든 영혼을 소중히 여기고 가치 있게 여기고 사랑해 주셨건만 구원해 주셨건만 정작 구원을 받아들여야 될 인생들은 그렇게 중요하게 생각지 않습니다. 그 가치를 모르는 거예요. 그래서 배척해버리는 겁니다. 그래서 무시해버리는 겁니다. 그래서 가볍게 여기는 겁니다. 그래서 소홀히 여기는 겁니다. 그리고 잠깐 있다 사라질 것들 아무것도 가지고 가지 못할 것들 그것을 추구하고 살아가는 거예요. 하나님 입장에서 보면은 얼마나 가슴이 아프시겠어요? 얼마나 마음이 아프시겠어요? 그래서 예수님이 성경에 웃으셨다는 말씀이 한 번도 나온 적이 없어요. 눈물을 흘리셨다는 말씀입니다. 바로 이러진 영혼을 바라보고 죽어가는 영혼을 바라보고 그들을 얼마나 사랑하셨는데 죽기까지 사랑하셨는데 여러분 가장 큰 값이 지불이 되었고 어떤 큰 죄인도 구원하신 구원이기 때문에 이같이 큰 구원이라고 말씀하고 있는 겁니다. 히브리서 9장 자, 이 말씀을 통해서 많은 분들이 구원을 받습니다. 자, 이 말씀을 통해서 왜 큰 구원인지를 우리가 또 하나 발견할 수 있습니다. 자, 같이 읽겠습니다. 12절 9장 12절 자, 왜 큰 구원입니까? 바로 영원한 속죄입니다. 영원한 구원입니다. 영원이란 단어는 이 세상을 시간 속에 살고 있는 이 세상에 살고 있는 인생들은 어떤 설명으로도 이해가 안 되는 거예요. 영원한 세계 속에는 시간이 필요가 없습니다. 자, 그런데 굳이 표현을 해보자면 참새 한 마리가 바닷가에 모래를 하나 입에 물고 달나라까지 옮겼다가 다시 돌아와서 그와 같은 방법으로 이 지구상에 있는 모든 모래를 다 옮긴다 할지라도 그것은 영원한 시간, 영원 속에 찰나에 불과한 것이 영원한 세계다.
영혼은 무한된 겁니다. အဲဆိုတော့ထာဝရဆိုတဲ့အရာဖြစ်တဲ့အတွက်ကြောင့်အကန့်အသတ်မဲ့တယ် 자, 영원한 속죄. ဆိုတော့ထာဝရရွေးနှုတ်ခြင်း 우리가 이해할 수 있는 영원한 속죄. ဆိုတော့ကျွန်တော်နားလဲနိုင်တဲ့ထာဝရရွေးနှုတ်ခြင်း 하나님 편이 아닌 우리 편에서 이해할 수 있는 영원한 속죄. ဆိုတော့ဖျားခင်ဘက်ကမဟုတ်ပဲနဲ့ကျွန်တော်ဘက်ကနေပြီးတော့မှပေါ့နော်နားလဲနိုင်တဲ့ဒီထာဝရရွေးနှုတ်ခြင်းဆိုတာက 내가 태어나서 죽을 때까지. ကိုမွေးလာတဲ့ချိန်ကနေစပြီးတော့မှတည်တဲ့အချိန်ထိ 인간 역사를 바라보시는 인류 구원을 계획하신 하나님 편에서의 영원한 속죄는 ဆိုတော့ဆိုရင်လူသားသမိုင်းအကြောင်းကိုကြည့်ပြီးတော့မှလူသားတွေကိုပေါ့နော်ကဲတင်ဖို့စီစဉ်ဆွဲခဲ့တဲ့ဖျားဘက်ကကြည့်မယ်ဆိုရင် 아담부터 세상 끝인 거예요. ဆိုအာဒမ်ကနေစပြီးတော့မှဟိုလောကအဆုံးမရှိတဲ့သူအထိဖြစ်တယ် 단번에 တခါတည်းနဲ့ 이 세상 모든 죄를 지시고 ဆိုတော့ဒီလောကအပြစ်တွေကိုသူဆောင်သွားခဲ့တယ် 십자가에 의해서 ပြီးတော့လောက်ဝကတိုင်ပေါ် 한번 မှာ 죽으심으로 တစ်ချိန်အသေးခံပေး 그 ခဲ့ 피로 တယ်သူ့အသွေးတော်အ 그리스도의 ဖြစ် 피로 ခရစ်တော်ရဲ့အသွေးတော်အဖြစ် 속죄를 이루어 놓았는데 ဆိုတော့ရွေးနှုတ်ပေးခဲ့ပြီးတော့ 얼마만큼 이루어 놓았느냐? ဆိုတော့ဘလောက်စာရွေးနှုတ်ပေးခဲ့တယ် 영원한 속죄라는 ထာဝရစာဖြစ်ပါတယ် 단번에 이루신 구원이기 때문에 구원도 단번에 받고 ဆိုတော့တခါတည်းနဲ့ဒီကတိချင်းကိုပြေဝအောင်လုပ်ပေးထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကတိချင်းရတဲ့နေရာမှာလည်းတခါတည်းနဲ့ရတယ် 영원한 속죄를 이루어 놓으셨기 때문에 ဆိုတော့ပြီးတော့ထာဝရရွေးနှုတ်ခြင်းကိုပြေဝအောင်လုပ်ပေးထားတာဖြစ်တဲ့ 우리는 အတွက် 이뤄질 염려가 없는 겁니다. ဆိုတော့ကျွန်တော်ကဆုံးရှုံးခြင်းတို့ရောက်เสียအကြောင်းမရှိတော့ဘူး 이니 얼마나 큰 구원입니다. အဲဆိုတော့ဘလောက်တောင်မှဒါကြီးကကြီးမားတယ်ဆိုတာဖြစ်ပါတယ် 여러분 어떤 분들은 이 영원한 속죄에 대해서 받아들이지 않으면서 비웃는 그런 말들이 있습니다. ဆိုတော့ဒါမဲ့ညီကောင်မောင်မတို့တချို့ကကြတော့ဒီထာဝရရွေးနှုတ်ခြင်းနဲ့ပတ်သက်တဲ့အရာကိုလက်မခံတဲ့အပြင်လောင်ရည်တဲ့အရာမျိုးတွေပေါ့နော်ရှိပါတယ် 그러면 앞으로 살면서 죄 지어도 괜찮겠네? ဆိုတော့ဘယ်လိုမျိုးလောင်တယ်လဲဆိုတော့ဒါဆိုရင်ရှစ်ရှောက်အပြစ်လုပ်ပြီးအသက်ရှင်လဲရတာပေါ့ 미래의 죄까지 다 해결해 놓았다면 ဘာကြောင့်လဲဆိုတော့ခင်ဗျားတို့ဟာအနာဂတ်အပြစ်အထိပါဖြည့်ရှင်းထားပြီးရဆို 죄 တော့ 짓고 살아도 괜찮겠네? အပြစ်တွေလုပ်ပြီးအသက်ရှင်လဲရတာလား 자 그렇게 비웃는 사람들이 있어요. ဆိုတော့အဲ့လိုမျိုးလောင်ပြောတဲ့သူတွေရှိတတ်ပါတယ် 영원한 속죄를 받아들이지 않는 겁니다. ဆိုတော့ဒါသူတို့ထာဝရရွေးနှုတ်ခြင်းကိုလက်မခံတာလေ 그들 마음속에 중심에 뭐가 들어있냐면 ဆိုတော့သူတို့ရဲ့စိတ်ရင်းထဲမှာပေါ့နော်ဘာရှိနေတယ်လဲဆို 율법 တော့ 사상이 여전히 들어있는 거예요. ဆိုတော့ပြည့်ညက်တရားရဲ့အတွေးခေါ်တွေကငကိုအတိုင်းရှိနေတယ် 아직도 율법 아래 매여 있는 겁니다. ဆိုတော့အခုချိန်ထိပြည့်ညက်တရားရဲ့အောက်မှာပဲရောက်နေတာဖြစ်ပါတယ် 뭔가 인간적인 열심과 노력으로 ဆိုတော့လူတွေဘက်ကစူးစမ်းအားထုတ်မှုပါမှ 천국을 간다고 하면 이해가 အဲ့ 되겠는데 လိုမျိုးနဲ့ကောင်းကင်နိုင်ငံဝင်နိုင်တယ်ဆိုရင်နားလည်နိုင်တယ် 값없이 ဒါပေမဲ့အခုကအခက်ပေးကြ 아무것도 한 일이 없이 ကိုဘက်ကဘာမှလည်းမလုပ် 하나님 နိုင် 편에 해주신 무조건적인 은혜로 ဆိုတော့ဘုရားခင်ဘက်ကတစ်ဖက်သက်ပြုပေးတဲ့ယေရှုအဖြစ် 영원한 속죄를 받는다라고 하니 ဆိုတော့ထာဝရရွေးနှုတ်ခြင်းကိုပါရတယ်လို့ပြောတဲ့ 지금까지 အတွက် 해온 것이 ဆိုတော့ဒါဆိုရင်အခုချိန်ထိလုပ်ခဲ့တဲ့ဟာတွေက 아무 소득 없이 된 거잖아요. ဆိုတော့အကျိုးမဲ့ဖြစ်သွားမှာ 그게 아쉬운 거예요. ဆိုတော့အဲ့ဒါကိုနှမျောနေတယ် 그래서 영원한 속죄를 마음속에서 밀어내는 အဲ့ 거예요. လိုမျိုးနဲ့ထာဝရရွေးနှုတ်ခြင်းပြုထားတဲ့အရာကိုစိတ်ထဲကနေပြန်ပြီး 내가 တော့ 지금까지 어떻게 살아왔는데 ငါအခုချိန်ထိဘယ်လို 내가 လုပ်ခဲ့ 하나님께서 တာ 얼마나 열심히 했는데 ငါဖျားခင်အတွက်ဘယ်လောက်တောင်စူး 자, စမ်းခဲ့ 그런 တာ 공로 사상이 있는 거예요. ဆိုတော့အဲ့လိုမျိုးအတွေးခေါ်ရရှိတယ် 그걸 딱 붙잡고 있는 겁니다. အဲ့ဒါကိုချုပ်ကင်ထားတယ် 그러면서 이 말씀을 밀어내는 겁니다. အဲ့ခါမှာဒီနှုတ်ကပတ်တော်အမှန်တရားကိုပြန်တွန်းထုတ်တယ် 값없이 선물로 주시는 거다. အခမဲ့ပေါ့နော်လက်ဆောင်အနေနဲ့ပေးထားတာဖြစ်တယ် 그걸 밀어내는 겁니다. အဲ့ဒါကို 안 ပြန် 받아내는 ထုတ်တယ် 거예요. လက်မခံဘူး 그러면서 이렇게 말합니다. ပြီးတော့ဒီလိုပြောပါတယ် 영원한 속죄네. ဟောထာဝရရွေးနှုတ်ခြင်းလား 미래의 죄까지 다 사해 주셨네. ဆိုတော့အနာဂတ်အထိပါဖြည့်ရှင်းထား 그럼 တာ 죄 짓고 ပေါ့ 살아도 ဒါဆိုရင် 괜찮겠네. အပြစ်တွေလုပ်ပြီးအသက်ရှင်လဲရတာပေါ့ 비꼬는 겁니다. အဲ့လိုမျိုးလောင်တယ်လို့မျိုးပေါ့နော်ပြောပါတယ် 여러분 정말 주님의 사랑을 깨달은 사람이 구원의 은혜를 확실히 받은 사람이 이 영원한 속죄를 통해서 정말 하나님의 자녀가 된 사람이 앞으로 살면서 마음대로 살 수 있다고 보십니까? ဆိုတော့ဒါမဲ့ညီကိုမောင်မတို့တကယ်ပဲဖခင်ရဲ့မြတ်တာကိုပေါ့နော်ခံစားထားရတဲ့သူပြီးတော့ဒီထာဝရရွေးနှုတ်ခြင်းကိုတကယ်ပဲခံစားထားရတဲ့သူကရှေ့လျှောက်အသက်ရှင်လျှောက်လန်းတဲ့အခါမှာအပြစ်တွေကိုလုပ်ပြီးအသက်ရှင်မယ်လို့ထင်လား 함부로 살 수 있다고 보십니까? လက်လွတ်စပယ်ဆက်ပြီးတော့အသက်ရှင်တဲ့အရာတွေရှိမလား 죄를 즐기고 살 수 있다고 အပြစ် 보십니까? ထဲမှာပျော်မွေ့ပြီးတော့မှသွားနေရမျိုးစားဖြစ်နိုင် 성경에는 တယ် 그럴 수 없다고 돼 있는 ကျမ်း 거예요. စာထဲမှာအဲ့လိုမျိုးမလုံနိုင်တော့ဘူးလို့ပြောထားတယ်
그럴 수 없느니라. ထိုကဲ့သို့မပြုနိုင်ရ 영원한 속죄입니다. ဆိုတော့ထာဝရရွေးနှုတ်ခြင်းဖြစ်ပါတ 그래서 ယ် 큰 구원인 거예요. အဲ့ဒီအတွက်ကြောင့်ကြီးစွာသောကယ်တင်ခြင်းဖြစ်တယ် 여러분, 그래서 저는 쉬운 예로 이렇게 비유를 합니다. ဆိုတော့ကျွန်တော်လွယ်ကူတဲ့ဥပမာတစ်ခုပေးရရှိပါတယ် 제가 미얀마 와서 차가 있기 전까지는 택시를 많이 타고 다녔는데요. ဆိုတော့ကျွန်တော်မြန်မာပြည်ဘောနော်ဆဆလာတဲ့ခါမှာကားဘောနော်မွေရသေးတဲ့အတွက်ကြောင့်တက္ကစီတွေလိုက်စီရများပါတယ် 택시를 운전하는 그 뽕상 모습을 보면 제가 이 사람이 자기 택시인지 아니면은 월급 받고 이렇게 모는 택시 기사인지 금방 알아볼 수 있어요. ဆိုတော့ဘောနော်တက္ကစီမောင်းနေဘောနော်အဲ့ဒရိုက်ဘာရဲ့မောင်းတဲ့ပုံစံကိုဘောနော်ကြည့်လို့ရှိရင်ဆိုတော့ဒီကားကသူ့ရဲ့ကိုယ်ပိုင်ကားလားဒါမှမဟုတ်လို့ရှိရင်ဆိုတော့သူများစီမှာဘောနော်လှစာပေးပြီးတော့မှငှားထားပြီးတော့မှမောင်းတာလားအဲ့ဒါကိုသိနိုင်တယ်ဆိုပြီးတော့မှကျွန်တော်စဉ်းစားပါတယ် 어떻게 할 수 있죠? ဆိုတော့ဘယ်လိုသိနိုင်တာလဲအဲ့ဒါလဲ 자기 차가 아닌 사람들은 ကိုယ်ပိုင်ကားမဟုတ်ဘူး 시간이 곧 돈이죠. သူ့အတွက်အချိန်ရငွေဖြစ်တယ် 막 울퉁불퉁한 길이 있습니다. အဲ့ဆိုရင်လမ်းတွေကခဏခဏဖြစ်နေတဲ့နေရာရှိရမလား 어떻게 달려요? အဲ့လိုမျိုးဖြစ်လဲဘယ်လိုပဲမောင်းပါလဲ 당당당당당 이렇게 달립니다. ဆိုတော့အကျမ်းပဲပေါ့နော်မောင်းမှာဖြစ်ပါတယ် 그리고 이게 방지턱 이렇게 올라온 방지턱 ဆိုတော့ပြီး 있죠. တော့ကုစလိုဒေါင်းတွေရှိရ 어떻게 달려요? အဲ့ဒါကြီးလည်းပဲဘယ်လိုပဲသွားမလဲ 붕 이렇게 ပိတ်ပြီး 달립니다. တော့မှကြော်တက်သွားမှာပဲ 자기 차가 아니에요. ဘာလဲသူ့ကားမမဟုတ်တာ 자기 소유가 아닙니다. ကိုယ့်ရဲ့ပိုင်ဆိုင်မှုမဟုတ်တဲ့ 그래서 함부로 해요. အဲ့ဆိုလက်လွတ်ပဲသုံးတာပဲ 그런데 자기 찬 사람은요? ဒါပေမဲ့ကိုယ်ပိုင်ကားဖြစ်နေတယ် 어떻게 달리죠? ဘယ်လိုမောင်းလဲ 천천히 ဖြည်းဖြည်းချင်း 천천히 넘어가요. ဆိုတော့ဖြည်းဖြည်းချင်းကြော်တက်တယ် 조심해요. တတိထားပြီးတော့ 구원받은 사람 속에는 누가 들어와 ဒါ 계셔요? ဆိုရင်ကယ်တင်ချင်းရတဲ့သူရဲ့အထက်ကိုဘယ်သူကဝင်သွားတာလဲ 주님이 들어와 ဆို 계십니다. တော့သခင်ဖျားဝင်သွားတာဖြစ်တယ်လေ 내 안에 나도 살고 ဆိုတော့ကိုယ့်ထဲမှာကိုယ်လည်းတက်ရှင်နေတာမှန်တယ် 주님이 들어와서 같이 살고 계셔요. ပြီးတော့ဖျားလည်းပဲအတူဝင်ရောက်လာပြီးတော့အသက်ရှင်နေတာဖြစ်တယ် 그래서 구원받은 사람의 몸은 성전이라 표현하고 있습니다. အကြောင်းကယ်တင်ချင်းရထားတဲ့သူရဲ့ခန္ဓာကဗိမာန်တော်ဆိုပြောထားပါတယ် 하나님의 집이라는 거예요. ဆိုတော့ဘောနော်ဖျားသခင်ရဲ့အိမ်တော်ဖြစ်တယ်ဆိုတဲ့သဘော 죄 사함을 받을 때 성령을 선물로 주신다고 그랬습니다. ဆိုတော့အပြစ်ဖြစ်လို့ချင်းခံရတဲ့ခါမှာတက်ရှင်တော်ဝိညာဉ်တော်ကိုလက်ဆောင်အနေနဲ့ပေးတယ်လို့ပြောတာပါလေ 하나님을 모시고 살아가는 거예요. ဆိုတော့ဘောနော်ကိုယ်ဖျားသခင်နဲ့အတူအသက်ရှင်နေတာဖြစ်တယ် 그리스도인이라는 말은 그리스도의 것이 됐다라는 겁니다. ဆိုတော့ဘောနော်ခရစ်ယာန်ဆိုတာကခရစ်တော်ပိုင်နေဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် 내 것이 아니라는 거예요. ကိုကမပိုင်တော့ဘူး 그런데 구원받기 전에 내 것인 줄 알고 살았던 그와 같은 인생을 동일하게 살 수 있다고 보십니까? အဲ့ဆိုတော့ကယ်တင်ချင်းမရခင်ရတော့မိမိကိုယ်ကိုမိပိုင်တယ်လို့ပဲအသက်ထင်ပြီးတော့မှပေါ့နော်စိတ်ကြိုက်အသက်ရှင်မယ်ဒါဆိုရင်ကယ်တင်ချင်းရပြီးတဲ့နောက်ပိုင်းအဲ့တိုင်းဆက်သွားနိုင်မလားဆိုတာ 그럴 수 없습니다. အဲ့လိုမျိုးမဖြစ်နိုင်တော့ 주와 합한 자는 한 영이라 ဆို 그랬어요. တော့သခင်ဖျားနဲ့ပေါင်းဖက်ပြီးတော့တစ်စိတ်တစ်ဝိညာဉ်နဲ့ဖြစ်သွားတယ် 그리스도에게 없는 사람은 버리운 사람이라고 그랬어요. ဆိုတော့ခရစ်တော်မရှိရင်တော့ကိုယ်ဆွပစ်ချင်းခံရမှာဖြစ်တယ် 그리고 이제 성령의 인도함을 받고 살아가는 그 사람이 하나님의 자녀라고 ဆို 말씀하십니다. တော့ပြီးတော့သက်ရှင်သောဝိညာဉ်တော်ရဲ့လမ်းပြောင်းမှုကိုခံယူတဲ့အတ္တတာနဲ့တွားတဲ့သူကဖခင်ရဲ့သားဖြစ်တယ် 그래서 ဆို 이제는 တယ် 두렵고 떨림으로 구원을 이루고 생활 구원을 이루고 살아가게 되는 겁니다. အခါမှာကြောက်ရွံ့တုန်လှုပ်တဲ့စိတ်နဲ့ကိုယ့်ရဲ့အတ္တတာပိုင်းဆိုင်ရာကယ်တင်ခြင်းကိုလည်းပြည့်ဝအောင်လုပ်ပြီးအသက်ရှင်သွားမှာဖြစ်တယ် 구원받은 그리스도인의 양심이라는 게 있어요. ဆိုတော့ကယ်တင်ခြင်းရထားတဲ့ခရစ်ယာန်တစ်ယောက်ရဲ့အော်ဒဘာစိတ်ဆိုတာ 선한 양심이라고 표현되어 있습니다. ကောင်းသောအော်ဒဘာစိတ်ဆိုပြီးပြောတယ် 마음이 밝아진 겁니다. စိတ်နှလုံးသားကကြည်လင်လာတယ် 빛이 들어오신 거예요. အလင်းအားဝင်လာတာမျိုးဖြစ်ပါတယ် 생명의 빛이 들어오셨어요. အသက်ရဲ့အလင်းအားဝင်ရောက်လာတာဖြစ်တယ် 밝아진 거예요. အဲဆိုတော့အဲ့လူကကြည်လင်လာတယ် 그래서 죄의 기준이 달라져요. အဲဆိုအပြစ်နဲ့ပတ်သက်ပြီးထားတဲ့စံချိန်ရလည်းပဲကွဲပြားသွားတယ် 전에는 죄라고 여기지 않았던 것까지도 죄의 범위가 넓어지고 죄의 기준이 높아집니다. ဆိုတော့အရင်ကကိုကအပြစ်လို့ပေါ့နော်မသတ်မှတ်ထားဘူးအဲ့ဒီအရာတွေအထိပါအပြစ်လို့ပေါ့နော်သတ်မှတ်ပြီးတော့မှအပြစ်နဲ့ပတ်သက်တဲ့စံချိန်ကပိုပြီးမြင့်လာတယ် 그래서 구원받기 전에는 10계명을 우리는 다 범하고 살아갔던 사람이지만 ဆိုတော့ကြောင့်ပြင်ကြည့်ရင်က
깨디침매야 걔야로 핀예도 세바슬로 저나 초파비 어떠신게래 두네 두. 율법의 마침이 되신 예수님이 내 안에 들어와 계시기 때문에 그다음에 이 핀예도리요 아송다 비게레 딱히 피아가 저노 태워 야올라라 피데리. 이제 율법을 폐한 것이 아니라 아서 이 핀예도리야 디게렌자로 삐었더라 뭐. 이제는 율법을 우리가 지키고 완성시켜 갈 수가 있는 겁니다. So aku 저노 이 핀예도리요 상태인 나이라래 비로 삐왕 롱나이네 두 필라래. 우리 힘으로 되는 게 아니죠. 다음에 저노 안에 뭐 주님이 그렇게 이끌어 가시는 특히 거예요. 피아가 꼬얼로 쇠코다 비라 피데. 실제 구원받은 사람 정상적인 삶의 모습을 보면 So aku 디게레 트레케디 친야라래 두의 뽕만 아따다. 10계명을 이루어가고 살아가는 모습으로 변화되는 겁니다. So 핀예도리요 상태인 비로마 아따신 나이네 뽕사 삐뿅래 서တွေ့ရတယ်. 10계명은 완전한 겁니다. So 핀예도서 봐. 거룩한 겁니다. 성린네 뜻신네. 하나님을 대표하는 거예요. ဖျားသခင်ကိုပုံဆောင်တာလည်းဖြစ်တယ် 하나님처럼 되어가는 거예요. ။ဆိုတော့ဖြည်းဖြည်းနဲ့ဖျားသခင်ကဲ့သို့ 그리스도 ဖြစ်လာ 형상에 이르기까지 ဆိုတော့အဲ့လိုမျိုးနဲ့ခရစ်တော်ရဲ့တဒံ 내 ဖြစ် 안에 တဲ့ 계시는 ရှင် 성령께서 ကိုယ်ထဲမှာရှိရဲ့သက်ရှင်သော 나를 ဉာဏ်တော်က 사로잡아 ကိုယ်ချုပ်ကင်ပြီးတော့ 사랑으로 강권해서 ချစ်ချင်းမေတ္တာနဲ့ 나를 ခေါ် 이끌어 တယ် 가시는 ကိုယ် 겁니다. လမ်းပြတယ် 이같이 큰 구원의 은혜를 ဆိုတော့ကြောင့်ဤကဲ့သို့ကြီးစွာသောကဲ့တဲ့ချင်းကျေးဇူးကို 등한히 여기면 လစ်လူရှုပြီးနေမယ် 그 ဆို 사람의 ရင် 삶이 တော့ 어떻게 되겠어요? အဲ့လူအသက်တာဘယ်လိုဖြစ်မလဲ 정상적인 그리스도의 삶이 되겠습니까? ပုံမှန်ခရစ်ယာန်တရားရဲ့အသက်တာဖြစ်မလား 우리가 평생 잊지 않고 기억하고 우리 평생 찬양하고 살아가야 될 우리의 노래가 바로 구원의 은혜라는 ဆိုတော့ 겁니다. ကျွန်တော်တို့တပွားလုံးမမေ့ရမယ့်အရာပေါ့နော်အမြဲအောင်မေ့ပြီးတော့ကျွန်တော်ရဲ့အမြဲချီးမွမ်းစရာအရာဖြစ်နေရမယ့်အရာကဒီကဲ့တဲ့ချင်းကျေးဇူးပဲဖြစ်ပါတယ် 그 십자가의 사랑을 우리는 항상 마음에 품고 살아가야 ဆို 됩니다. တော့အဲ့လောကကတ်တိုင်မှာမေတ္တာကိုကျွန်တော်စိတ်ထဲမှာအမြဲထားပြီးတော့အသက်ရှင်ရမယ် 우리의 평생의 간증이 되어야 되고 ဆိုတော့ပြီးတော့ကျွန်တော်တပွားလုံးစာရဲ့တသက်ခံချက်ဖြစ်နေ 우리의 ဖို့ 평생의 노래가 되어야 ဆိုတော့ 됩니다. ကျွန်တော်တပွားလုံးစာရဲ့ချီးမွမ်းသခြင်းဖြစ်နေဖို့လိုတယ် 자, 그리스도인들이 가장 좋아하는 찬양이 무엇일까? 그거를 조사를 해봤습니다. ဆိုတော့နော်ခရိယန်တွေအရန်သဘောကျနှစ်သက်တယ်ပေါ့နော်ချီးမွမ်းသခြင်းကဘာသခြင်းဖြစ်မလဲလိုက်ပြီးစစ်ဆေးမှုလုပ်ခဲ့ပါတယ် 여러분들 짐작하십니까? ဒီကောင်မောင်နှမတို့ကခံမှန်းလို့ရလား 존 뉴턴이 작사한 그 찬양이 전 세계적으로 모든 그리스도인이 애창하는 곡이라고 말했습니다. ဆိုတော့ John Newton ဆိုတဲ့ပုဂ္ဂိုလ်ကပေါ့နော်ရေးခဲ့တာဖြစ်ပြီးတော့မှဆိုတော့အဲ့သူ့ရဲ့ချီးမွမ်းခြင်းတခြင်းစာသားဆိုလို့ရှိရင်ဒီကမ္ဘာလုံးမှာရှိတဲ့ခရိယန်တွေတအားကိုနှစ်သက်သဘောကျတယ်ပေါ့နော်ချီးမွမ်းခြင်းဖြစ်ခဲ့တယ်ဆိုပြီးပြောပါတယ် 구원받기 전에 그의 삶은 노예선 선장이었어요. ဆိုတော့ तू ကကတိချင်းမရခင်ကသူ့ဘဝဆိုလို့ရှိရင်ဆိုတော့ तू ကကျွန်းတွေကိုပေါ့နော်ဦးစီးရတဲ့သူဖြစ်ခဲ့ပါတယ် 노예들을 잡아다가 아프리카 흑인들 잡아다가 ဆိုတော့ပေါ့နော်ဒီအာဖရိကမှာရှိတဲ့သူတွေကိုဖမ်းလာတယ် 먼 길을 그 흑인들을 배 타고 이제 갖다 팔아 유럽인들이 갖다 파는 겁니다. ဆိုတော့ပြီးတဲ့ခါမှာသင်္ဘောနဲ့တည်ပြီးတော့ဟိုဥရောပဘက်မှာပေါ့နော်ပြန်ရောင်းစားတာဖြစ်ပါတယ် 가는 도중에 짐승처럼 취급을 받아요. အဲ့ဆိုသွားတဲ့လမ်းမှာဘယ်လိုမျိုးပေါ့နော်လောက်ရတယ်ဆိုတရိတ်ဆန်တွေကိုပေါ့နော်တည်လာသလိုပဲခေါ်ရတာဖြစ်ပါတယ် 죽으면 그냥 바다에 던집니다. ဆိုတော့အဲ့မှာသိရင်ပင်လယ်ထဲပစ်ချလိုက် 물고기 밥이 되는 거예요. ငါးအစာဖြစ်သွား 그리고 사람을 돈 주고 팔아먹습니다. ဆိုတော့လူတွေကိုပတ်စံနဲ့ရောင်းစားခဲ့တာဖြစ် 그 တ 돈을 ယ် 가지고 ပြီးတော့အဲ့ပတ်စံနဲ့ 자기 육신의 즐거움, 쾌락을 위해서 사용하는 မိ 거예요. မိရဲ့ခန္ဓာပိုင်းဆိုင်ရာအပျော်ပါအတွက်ပြန်အသက်ရှင်ခဲ့တယ် 그런 나쁜 짓을 하던 그가 구원을 받습니다. အဲ့လိုမျိုးတကယ်မကောင်းတာတွေကိုပေါ့နော်လုပ်ခဲ့တာဖြစ်တဲ့သူဟာဆိုလို့ရှိခဲ့တဲ့ချင်းရလာ 그리고 ခဲ့ 그 ပါတ 구원의 ယ် 은혜를 노래한 가사가 곡이 붙여서 아주 유명한 노래가 된 거예요. ဆိုတော့ဘောနော်အဲ့လိုမျိုးနဲ့သူကတဲ့ချင်းရလာပြီးတဲ့နောက်ပိုင်းမှာဆိုတော့ဘောနော်သူဟာဆိုလို့ရှိရင်ဒီစာသားတွေကိုရေးခဲ့ပြီးတော့အဲ့ဒါကအရင်ကိုကြော်ကြားတဲ့ချီးမွမ်းသခြင်းအနေနဲ့ဖြစ်လာပါတယ် Amazing Grace. Amazing Grace ဖြစ်ပါတယ် 나 같은 죄인 살리신 그 은혜 놀라워 잃었던 생명 찾았고 광명을 얻었네
ဆိုတော့ဒီပေကငါလို့အပြစ်သားကိုပေါ့နော်ကဲတင်ပေးခဲ့တယ်ဆိုတော့ပြီးတော့သူ့ရဲ့ဂျေစုကအံ့ဩဖွယ်ဖြစ်ပြီးတော့မှပျောက်ဆုံးတယ်ပေါ့နော်ငါရဲ့အသက်ကိုတွေ့ပြီးတော့မှပေါ့နော်ဒီဘုန်းတည်ကိုခံစားရတယ်ဆိုတာဖြစ်ပါတယ် 큰 죄악에서 건지신 주 은혜 놀라워 ဆိုတော့တကယ်ကိုကြီးမားတဲ့ပေါ့နော်ခါတဲ့ဒီအပြစ်ဒဏ်တွေကနေပြီးတော့မှလွတ်မြောက်အောင်လုပ်ပေးခဲ့တဲ့သူ့ရဲ့ဂျေစုကအံ့ဩဖွယ်ဖြစ်ပါတယ် 나 처음 믿은 그 시간 귀하고 귀하다 ဆိုတော့ငါပထမဆုံးဒီအရာကိုယုံကြည်ခဲ့တဲ့အချိန်တကယ်ကိုအဖို့ထိုက်တန်တဲ့အချိန်ဖြစ်ခဲ့တယ် 이제껏 내가 산 것도 주님의 은혜라 ဆိုတော့ငါအခုဒီလိုသက်ရှင်နိုင်တာလေဘုရားရဲ့ဂျေစုကြောင့်ပဲဖြစ်တယ် 또 나를 장차 본향에 인도해 주시리 ဆိုတော့အဲ့နောက်မကဘူးငါရဲ့ဇာတိမြေအထိငါကိုလမ်းပြပေးမှာဖြစ်တယ် 거기서 우리 영혼이 ဆိုတော့အဲ့ဒီအရက်မှာငါရဲ့ဝိညာဉ် 주님의 은혜로 သခင်ဖျားရဲ့ဂျေစုကြောင့် 해처럼 밝게 살면서 주 찬양하리라 ဆိုတော့ဘောနော်ဒီကဲပဲတောက်လောင်တဲ့အသက်တာနဲ့အသက်ရှင်ပြီးတော့မှဖျားကိုချီးမွမ်းနိုင်မယ် 여러분 우리가 평생 마음에 깊게 새기고 평생 잊지 말아야 할 것은 바로 우리를 구원하신 하나님의 은혜입니다. ဆိုတော့ကျွန်တော်တို့တစ်ပွားလုံးစိတ်နှလုံးသားထဲမှာမှတ်သားပြီးတော့မှဘောနော်အသက်ရှင်ရမယ့်အရာဆိုလို့ရှိရင်ဒီဖျားရဲ့ဘောနော်ဂျေစုပြုထားတဲ့အရာဖြစ်ပါတယ် 그러나 한 가지 잊지는 말아라 죄인 된 우리를 구원하신 여호와를 ဆိုတော့ဒါပေမဲ့တစ်ခုကိုတော့မမေ့ပါနဲ့အဲ့ဒါဘာလဲဆိုရင်အပြစ်သားဖြစ်ခဲ့တဲ့မိမိကိုကယ်တင်ပေးခဲ့တဲ့အရာ 자, 이 구원의 은혜를 항상 기억하고 기뻐하며 감사하고 찬양하며 우리가 살아가야 ဆို 되겠습니다. တော့ဒီကယ်တင်ခြင်းဂျေစုကိုကျွန်တော်ကမေ့လျော့တာမျိုးမဟုတ်ပဲနဲ့အမြဲဂျေစုတင်ပြီးတော့မှချီးမွမ်းပြီးတော့အသက်ရှင်သွားမှာ 그리고 ဖြစ်ပါ 이 တယ် 큰 구원의 은혜를 우리가 받는 것으로 끝날 것이 아니라 보답하며 살아가야 되겠습니다. ဆိုတော့ပြီးတော့ဒီကြီးစွာသောကယ်တင်ခြင်းဂျေစုကိုကျွန်တော်ကခံစားရလိုက်တယ်ဆိုတဲ့အရာနဲ့ပဲကျင့်တတ်တာမဟုတ်ပဲနဲ့ပြန်ပြီးတော့ဂျေစုဆက်တဲ့အသက်တာနဲ့လည်းအသက်ရှင်ဖို့လိုပါတယ် 자, 여기 두 개의 말씀이 기록이 되어 있습니다. အခုဒီရှင်းမှာကျမ်းပိုင်းနှစ်ပိုင်းဖော်ပြထားရှိပါတယ် 자, 먼저 시편 116편 12절 말씀 ဆိုတော့အရင်ဆုံးစာလံ116ငွေစနစ် 뭐라고 기록되어 ဘယ် 있습니까? လိုပြောထားလဲ 자, 같이 한번 읽어보겠습니다. ဖတ်ကြည့်အောင် 여호와께서 나나의 내게 주신 은혜를 타락자 무엇으로 무엇으로 보답할고 배도 세야미니 자, 무엇으로 보답하시겠습니까? 반에 비하면 말해 받기만 하고 우리가 살면 안 되겠습니다. 저 저는 칸유라베 럭비로마 다음에 세아따신도하면 수있는 자, 못해봐 이 말씀에 대한 우리의 하나님을 향한 답이 시편 118편 17절 말씀이 되어야 될 겁니다. 디 메고네 빠뜨때 정도의 앞치야 베가 살란티아 뜻시 응에서 곰피볼로 바래 같이 읽어보겠습니다. 같이야 여러분 이같이 큰 구원이라면 먼저 자기의 구원을 점검해 봐야 될 겁니다. 이게 또 지수와도 깨리 진 지수로 뼈라 피대 되자 꼬예 깨리 치올래 과 변비로 쓰시야 마시 바래 사도 바울께서 고린도 교회 성도들에게 두 편의 편지를 보냈습니다. 고린도 전서와 고린도 후서입니다. 서트메노 볼루와 고린도 띵나리오 보노 사부케라 시레라가 고린도 오와라 파트마 사운에 고린도 오와라 사 두디아 사피 바래 고린도 교회는 많은 문제들이 있었어요. 맞아요. 고린도 띵노레마 냐사도 뼈다나이 시게래 어린아이 신앙들이었습니다. 클리뚱의 유해의 아따다이 피니에 돼 단단한 음식을 먹어야 될 믿음이 됐어야 될 터인데 아직도 젖이나 먹는 신앙이었던 겁니다. 마조리 사리 티오바 사나이네 아따다치니 피아메 하오 노수뚱의 유해게도 배번 없이냐 지바래 그래서 그들에게 권면하는 말씀 중에 하나가 바로 이 말씀입니다. 나이카마 뚜로 드디 베비로마 노소레 제마이리 테야 타쿠아 다피바래 너희가 띠노아 믿음에 있는가 너희 자신을 시험하고 확증하라. 띠노디 용지 친나이 띠들러 마띠들러 미미코코 송산 쓰시바 겨자씨 하나만한 믿음이 너희 속에 있었더라면 몽니시 칸미야 용지 친야